ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့မြန်မာ Cost Entertainment ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel လေးဟာဆိုရင်ပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာဆက်လက်ကောင်းတွေကိုအမြဲမပြတ်တင်ဆက်ပေးနေရပါဒီနေ့မှာတော့ပရိသတ်ကြီးအတွက်တဦးပိုင်ပြည့်တဲ့စာစက်သိန်းပိုင်းကိုတင်ဆက်ပေးသွားမှာပါ KTR ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်းလုပ်သွားပေးပါဦးနော်ပြီးတော့ဒီမှာ note ခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ပါဦးရှင်ဒါဆိုရင်ဇလန်လေးဆောက်လိုက်ရအောင်ပါတစင်အဝေးတနေရာကိုငေးချိနေမိတယ်ထို့စဉ်အာနာရဲ့ကားကခြံထဲကိုဝင်လာခဲ့တာကိုတစင်ပတင်းပေါင်းမှမြင်လိုက်တယ်ဒါပေမဲ့သူမှအရှင်နေရီကလို့ထွက်မကြိုခဲ့ပြီအပေချောင်းဆိုတော့စုလိုက်ရအာနာရဲ့ကားပေါ်မှာပါလာခဲ့လေတယ်။သူမမမြင်ချင်းပေမဲ့သူမပဲခန်းစားရမယ်မဟုတ်လား။ညိုမိုင်းနေတဲ့မိုးကောင်းကင်ကအရှင်နင်းရေရထက်ယနေ့ပူမောင်နေတဲ့အောင်အာနာအိမ်ထဲကိုဝင်လာချင်းအရှင်နင်းရေကလိုတဆင်ကလာမကြိုးပေ။ဒါကြောင့်တော်မြတ်အားသူမိလိုက်မိတယ်။တော်မြတ်တဆင်ရောအပေါ်မှာရှိမယ်ထင်တဲ့တခင်လေးတော်မြတ်ခေါ်ပေးရမလား။နေပါစေ။စုအတွက်တော်မြအခန်းပြင်ပေးလိုက်ပါ။ဘာရေ?မော။စုကအချားမအေးရမင်းဟုတ်လား။အေးလေ။ဘာဖြစ်လို့လဲမော။စုအရင်လိုမောက်ခမ်းမ။စုလိုက်စကားမဆုံးခင်လက်ကာ၍ခေါင်းခါပြလိုက်တဲ့အာနာကြောင့်စုလိုက်စကားများရှက်တန့်သွားခဲ့တယ်။မောက်ခမ်းမသစင်ရှိရဲ့လေ။ဘာ?မော။သစင်ဟုတ်လား။အခုတော့မောင်ကစုနေရာမှာသူ့အစားထိုးလိုက်တာလားပြောပါဦးမမဟုတ်ပါဘူးဆိုရယ်မောင်သူတို့ကိုစိတ်မချတာပါစိတ်မချတာဟုတ်လားမပြောပါဦးတစင်ရရှင့်ကိုချစ်သွားမှာစိုးပါလားရှင်ရတစင်ကိုချစ်သွားမှာစိုးပါလားမောင်ကဘသူ့ကိုဆုံရှုံရမှာကြောက်နေရလေတစင်ကိုမောင်ချစ်နေပြီလားတော်ဆန်းစုမောင်ဘွားမှာအခုချိန်ထိမိရလွဲပြီးတော့ဗမေးမောင်မှာမချစ်ခဲ့ဘူးစုတစင်လှေကားမှာဆင်းလာစဉ်အာနာနဲ့စုလိုက်ပြောနေတဲ့စကားတွေကိုကြသွားရင်ဒီမှာဆိုမောင်တစင်ကိုမချစ်ဘူးစစ်လာစရာအကြောင်းလည်းမရှိဘူးဒါဆိုမောင်ကပါလို့သူနဲ့တူတူတခန်းနဲ့အိတ်တာလေစုရင်သူနဲ့တူအိတ်တာမောင်တို့ထဲမှာမဟုတ်ပဲအကယ်၍စုပြောသလိုမောင်သူနဲ့အိတ်နေတာမှမောင်မမဟုတ်စုဘာကြောင့်လဲမောင်သူကပြည့်တစားပဲလေမောင်လိုချင်သူပေးရမှာပေါ့သူ့ကိုမောင်ကယူထားတာပဲမောင်သူနဲ့အတူတူဘာလုံးလို့ဘလောက်ပဲနီးစပ်ပါစေမောင်သူ့လိုမင်းကလေးမျိုးဘရောမှမချစ်ဘူးသစင်အာနာရဲ့စကားများကြားရတဲ့အခါအဲ့ဒီစကားတွေကသူမရှင်အားအစိမ့်လိုက်ခွဲလိုက်သလိုပင်ဥယေဘရောမှမချစ်ဘူးရဲ့လားတမီးကမျောလင့်နေရလေသူမမျက်ရည်များစီးကျလာခဲ့ရင်ရှင်နှွေးမှလည်းပူလောင်နေခဲ့တယ်သစင်ဘာဖြစ်လို့ငိုနေရလဲဘာဖြစ်တာလဲဘာမှဖြစ်ဘူးရှင်ဘာမှဖြစ်ပါဘူးဟုတ်ရဲ့လားဘာမှဖြစ်ရင်ဘာလို့ငူနေရလဲဟုတ်ပါရဲ့ရှင်ရင်ရှင်အောက်ထက်ကိုဆင်းလာစဉ်တစင်ငူနေရကိုတွေးခဲ့ရသဖြင့်ဘာဖြစ်နေလဲမေးရဘာမှမဖြစ်လို့ဆိုလေတယ်မလိန်တဲ့ရင်မလိန်ပါနဲ့တစင်ရင်မင်းငူနေရင်ငါရင်ထဲမနေထက်ဘူးရှင်အပြင်ကိုထွက်လာခဲ့တယ်အာနာနဲ့စုလိုက်ကတော့ရှီမောကစကားပြောနေကြရဲ့တစင်အခင်းရဲ့ဖြစ်တင်းတကားမှအပြင်ဘက်ကိုငီးမောကြည့်နေခဲ့တယ်လာမေးရตาနေလိုက်တာဦးရေတိတ်လာတာပဲဒါပေမဲ့လက်လန်းမမီဘူး तू ဟာမြင့်လို့နေတယ်ထို့စဉ်ချန်နယ်ရှိတန်းဖြူလေးမှာဂီတာတန်တဲ့သူတချင်းတန်ကပြန်လွင့်လာခဲ့တယ်ရှင်အာနာရဲ့အခန်းမှာရှိနေတဲ့တစင်အားပြတင်းတကားစီကိုကြည့်ကဂီတာတီးပြီးတချင်းဆိုခဲ့တယ်ရှင်ရဲ့မျက်မှောက်မှလည်းမျက်ရည်များကစေးကျလာခဲ့တယ် तू တစင်အားချစ်မိနေလေပြီအဖြစ်သင်မှန်တည်တော်လေနှလုံးသားကတော့သူမစင်နေကြုံခဲ့လေပြီဖြစ်တယ်။သစင်ရေငူပါနဲ့ကွာ။ငါရင်ထဲမှာမင်းငူတာမြင်ရရင်မနေနိုင်ဘူးသစင်ရေ။မင်းအခုကိုမချစ်တဲ့လို့ငါလည်းမင်းကိုမချစ်တဲ့တာငါသိတယ်။ဒါပေမဲ့ငါတို့နှလုံးသားကိုတော့မလို့ဆန်နိုင်ဘူးလေ။ရှင်တချင်းလေးအားပြီးဆုံးတဲ့အထိဆိုခဲ့တယ်။သစင်အခန့်တွေမှာရှင်ရဲ့တချင်းတန်အားနားထောင်နေခဲ့တယ်။ရှင်တယောက်တော့ဘသူ့ကိုချစ်နေပြီလဲမသိဘူးရှင်အချစ်စင်းနဲ့ဆုံတွေ့ပါစေဦးအမုံတွေလည်းတမီးပေါ်ကြေးပါစေမချစ်ရင်နေပါမမုံပါနဲ့ဦးရင်တစင်လမင်းကြီးရာကြီးကဆူတောင်းနေခဲ့မိတယ်
တစင်ညနေတဲ့အထိအာနာအာစောင့်နေမိပြန်တယ်။ဦးကလည်းမနဲ့တရားထွက်သွားတာကြာလိုက်တာ။တမင်းလည်းပြန်မဆောင်။တခုခုမြဖြစ်နေလားမသိဘူး။သူမှစိတ်ပူနေမိတယ်။ဒါကြောင့်အိမ်ရကိုစင်းကချက်ထဲမှာလဲလျှောက်နေမိတယ်။ရှင်ရအနောက်ဘက်ခြံမှာထွက်လာစဉ်တစင်အာတွေ့သွားတယ်။တစင်မိုးချုပ်နေပြီမအိပ်သေးဘူးလား။ရှင်ဦးကမနဲ့တရားထွက်သွားတာ။အခုချိန်ကြီးပြန်မလာသေးဘူးတစင်စိတ်ပူနေရလားပူတာပေါ့ရှင်ရဲ့ရှင်ရဲ့ရဲ့လေးသာပြောပြီးပြောလိုက်တည်းရသူကတော့မင်းကိုစိတ်မပူဘူးလေတစင်ကောင်းလေးငုတ်သွားတယ်ရှင်သူပြောလိုက်တည်းအားတစင်စိတ်ခုသွားမှစိုးရိမ်စွာဖြင့်သူမအားခေါ်လိုက်တယ်တစင်ရှင်ကခေါင်းငုတ်ပြီးခေါ်လိုက်တဲ့အချိန်နဲ့တစင်ခေါင်းမောလိုက်တဲ့အချိန်မှာတစ်ချိန်နဲ့ဖြစ်သွားလေတယ်ရှင်တစင်ရဲ့မျက်လုံးတွေအားတေချာစိုက်ကြည့်လိုက်တယ်။မေယာငါမြင်မှုသမျှမျက်လုံးတွေထဲမှာတိတ်လာတဲ့မျက်လုံးတွေကိုပိုင်ဆိုင်ထားတာပဲတစင်။တစင်ရှင်နဲ့အကြည့်ချင်းလွှဲပြီးတန်းဖြူလေးပေါ်မှာသွားထိုင်နေတယ်။ရှင်တစင်နောက်ကိုလိုက်သွားပြီးဘေးမှာဝင်ထိုင်လိုက်တယ်။တစင်ရှင်သူမအားတိတ်သဘောကျတဲ့အချက်တီထဲမှာခေါ်လိုက်တိုင်းရှင်တို့ထူထပ်တဲ့အချက်လေးအားတိတ်သဘောကျတယ်မင်းနဲ့မေကိုတစင်းလို့ဘသူပေးရလဲမမေပေးထားတာလေဗာတိပင်နဲ့လေတစင်းပန်းတွေကိုမမေကသိကြိုက်တာဒါပေမဲ့လေသူကသိစေးကြီးတယ်ရှင်ရဲ့အရန်တန်ဖိုးကြီးတဲ့ပန်းလေးပေါ့တစင်းပြောနေလက်စားနဲ့ရက်သွားတာကြောင့်ရှင်ဆက်ပြောဖို့ပြောလိုက်တယ်ဆက်ပြောလေတစင်းသူမမျက်လုံးတွေကအဝေးကိုကြည့်ကမျက်ရည်များကျလာခဲ့တယ်တစင်းဘာလို့ငိုနေရလဲငါပြောတာဘာမှသွားလို့လဲ။တစင်မကြိုက်တာပြောလိုက်ပြီလို့လား။မျက်ရည်များကျလာတဲ့သူမကြောင့်ရှိန်မှပြရာခတ်သွားရင်မဟုတ်ပါဘူးရှိန်ရဲ့။မမေကိုတတိယလို့ပါ။မမေရှိတော့ဆိုတမီးသားမှတမီးကိုအမြဲကာကွယ်ပေးခဲ့တာ။အခုတစင်ကိုငါကာကွယ်ပေးမှာပေါ့။တစင်ရှိန်ရဲ့စကားကြောင့်သဘောကျကပြုံးလိုက်ပြီ။ရှိန်တည်လား။မမေကလေဟင်းချက်သိတ်ကောင်းတာ။မမေကျတဲ့ဟင်းဒီထဲမှာတမီးကကြက်သားဟင်းအကျိုက်ဆုံးပဲ။ဒါဆိုတစင်ကအမေတူတာပေါ့။တစင်ကျတဲ့ဟင်းဒီအားလုံးငါကြိုက်တယ်။ရှင်ပြောလေတစင်။ရှင်ဦးကဘာလို့တမီးကိုမချစ်တာလဲ။ तू ကမမဆုလိုက်ကိုတော့အရင်ချစ်တာပဲနော်။မမဆုလိုက်နဲ့ तू ကတွဲရကြပြီ။တမီးကအပြိုမစွဖူးလို့ဦးကထင်နေရ။တစင်ရဲ့စကားကြောင့်ရှင်ဟာတိုက်ခါရှိလိုက်တယ်ရှင်ဘာပြုတ်လို့ရှိရလဲအမလေးတစင်ရဲ့မင်းအပြိုစစ်တယ်ဆိုရင်တော့ငါ့ကူကလူပြိုမစစ်ဘူးတမီးတည်တယ်တစင်ရဲ့စကားကြောင့်ရှင်ရအံ့ဩသွားရတယ်တစင်ကတည်တယ်ပေါ့ဟိုနေရာဦးရဲ့အိတ်ကက်ထဲမှာမမဆုလာရဲ့စပယ်လေးတွေတွေ့တယ်ပြီးတော့ဦးရဲ့အဝတ်တွေမှာမမဆုလာရဲ့တခန်းကြီးပေးနေရလဲတွေ့တယ်။အော်ရှင်သူမအာငေးကြည့်နေမိတယ်။သူမဘာကြောင့်အာနာကိုချစ်နေမဲရှိန်မသိပေ။ဒါကြောင့်သူမေးလိုက်တယ်။အခုကိုတစင်ဘာလို့ချစ်နေရလဲ။တမီးမသိဘူး။ဥကဘာလို့ချစ်မှန်းလဲတမီးမသိဘူး။တေချာတာကတော့ဥကတမီးရဲ့ပထမဆုံးပဲ။ဘေးကလည်းငါရဲ့ပထမဆုံးချစ်စစ်ပါပဲ။ရှိန်ပြောလိုက်တဲ့စိတ်ထရစကားလေးကိုတစင်မကြားနိုင်ပေ။ထို့စင်အာနာရဲ့ကားကချန်နဲကိုဝင်လာခဲ့တယ်။ကားပေါ်မှာတစင်နဲ့ရှင်အတူထိုင်နေတာကိုအာနာအလိုမကျပေ။ကားပေါ်မှာဆင်းလာတာနဲ့တစင်တို့ရှိရာကိုအာနာလျှောက်လာခဲ့တယ်။မိုးချုပ်နေပြီမအိတ်ချသေးဘူးလား။ဘာလုပ်နေကြလဲ။အာနာရဲ့စကားအတန်မှာဒေါသတန်များပြည့်နေတယ်။စကားပြောနေကြတာပါ။အကူမလာသေးလို့တစင်စောင့်နေရမြင်တော့ကျွန်တော်အဖော်ပြုတ်ပေးနေတာရှင်ရဲ့စကားအဆုံးမပင်အာနာတစင်ရဲ့လက်ကိုဆွဲကအိတ်ခန်းစီကိုတက်လာခဲ့တယ်ရှင်ကတော့တက်ဆိုင်သူကသူ့မလက်လေးကိုဆွဲသားတီကိုကြည့်၍ထိုနေရာမှာစံနေခဲ့လေတယ်မင်းဘာလို့ငါ့ကိုစောင့်နေရလဲရှင်ဘာလို့ဖို့စောင့်နေရလဲလို့ပြောရင်အနာကိုတိုးကဲလာတဲ့အာနာကြောင့်သူ့မနောက်ဆုတ်လိုက်တယ်သူ့မနောက်တလန်ဆုတ်ရင်အာနာကရှေ့ကိုတလန်တိုးလာ၏။သူမနောက်သို့ဆုံရင်းဆုံရင်းနဲ့နေရံနဲ့ကက်သွား၏။
အာနာသူမနဲ့ပို့ပြီးတော့နေခဲ့အောင်ရှစ်ကိုထတ်တိုးလိုက်တယ်။သူတို့နှစ်ဦးကြားမှာလေဝင်ပေါင်မရှိတော့အောင်နေခဲ့သွားလေတယ်။အာနာတဆင်းရဲ့မင်းစေးမှကိုင်ပြီးခါဝါမော့စေတယ်။ငါမင်းကိုမေးတာမှတ်မှတ်ဖြစ်နော်။ဟုတ်။မင်းရေးစားထားဘူးလား။ဟေ့အေး။အေးရောဘယ်ယောက်ျားတွေနဲ့ထိတွေ့ဘူးလဲ။ရှင်။တဆင်းအာနာအာမျက်လုံးဝိုင်းလေးများဖြင့်ကြည့်နေမိတယ်။ဖြေလေ။ဒါဆိုငါပထမဆုံးလားဒီတခါတော့အာနာသူမစီကဟင်းအင်းဆိုတဲ့စကားကိုမကြားချင်ဘူးဟုတ်ဥကပထမဆုံးမှာအာနာနှက်ခမ်းတောက်များကွံ့ညွတ်သွားတဲ့အထိပြုံးလိုက်မိတယ်အဲ့ဒီနောက်တဆင်ရဲ့နှက်ခမ်းပါလေးများအားစိုက်ကြည့်ပြီးဆုပ်ယူလိုက်တယ်တဆင်သူမနှက်ခမ်းတွေကိုအာနာနန်းနေတဲ့အချိန်ပြေရှားရှားအရသာတကူခံစားမိတယ်ဝိုင်လာအရှက်လာသူမမသိချေအာနာရဲ့အနံကပူပူ၍ချမ်းတမ်းလာတယ်။အဲဒီနောက်နှက်ခမ်းတွေမှာတစ်စက်သူမရဲ့လေတိုင်းနေစီကိုရောက်ရှိသွားတယ်။လက်တွေကလည်းသူမရဲ့အင်းချီကျဲသေးတွေကိုဖြုတ်နေတယ်။သူမအာနာရဲ့လက်တွေကိုတားလိုက်တယ်။အာနာအနံများအားရှက်ကသူမကိုစိုက်ကြည့်လိုက်တယ်။ဘာဖြစ်လို့လဲ။တစ်စက်သူမရဲ့အမရုပ်ကိုအာနာမြင်သွားမှကြောက်နေမိတယ်။အာနာရဲ့လက်တွေကအောက်ခံအပါလေးပဲကျန်တော့တဲ့ခါရှက်တန့်သွားတယ်။သူမရဲ့ရှင်ညိုနဲ့ညံ့ယူလေးများအားနန်းယူလိုက်တယ်။ဆွေခနဲ့ကောက်ချီကသူမအားကတင်ပေါ်ကိုပြစ်ချလိုက်တယ်။အဲဒီနောက်အာနာကတဆင့်ကိုအချင်းရရင်မှဆွဲခေါ်သွားတယ်။တဆင့်တရေနူးလာတဲ့ခါနာရီကြီးပြီးတော့မနက်၄နာရီကျော်နေပြီဖြစ်တယ်။တဆင့်အမြန်ထားလိုက်တာကြောင့်ခေါင်းအောက်ပိုင်းကနာကျင်မှုကိုခံစားလိုက်ရတယ်။သူမဖြည်းဖြည်းချင်းရေချိုးခန့်ကိုသွားကညနာသေးပြီးရေမြန်မြန်ချိုးလိုက်တယ်။မနက်9နာရီမထိုးခင်စုလိုက်အာနာစီကိုထွက်ခဲ့တယ်။မောင်ကြီးမောင်စုလိုက်အိမ်ထဲကိုဝင်ကအာနာအားခေါ်လိုက်တော့လေဒေါ်မြသာထွက်လာခဲ့တယ်။ဒေါ်မြမောင်ရောအိမ်နေပါသေးရဲ့။ဩအပေါ်မှာမလားစုသွားနိုးလိုက်မယ်။အဲ့လိုဆိုကအပေါ်ကိုပြေးတက်သွားတဲ့စုလိုက်အားဒေါ်မြကြည့်ကဘလို့မိန်းကလေးလည်းမသိဘူးအိမ်အောင်ရှိရဲ့ယောက်ျားတမောင်နှင်းမောင်နေတယ်စုလိုက်အခန်းတကာမခောက်ပေအခန်းထဲကိုဝင်သွားတယ်သို့တော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်စုလိုက်ရဲ့ဒေါသတွေကအတိုင်းစားမရှိတော့ပေတစင်အားခါမဖက်ကအာနာကတစင်ရဲ့အဝတ်တွေကိုချွတ်နေတော့ကြောင့်ဖြစ်တယ်မောင်မဘာလုပ်နေရလဲဟေးစုစုဘလို့ရောက်လာတာလဲမောင်ပေါင်ဒီမိမနဲ့ဘာလုံးမလို့လဲပြောဆက်ပါမောင်ရေချိုးမလို့လေအာနာကတနက်ခါမလေးထားတဲ့တဆင်အားတနက်ခါလင်းဖို့ပြောတယ်သို့တော့တဆင်ကရေချိုးပြီးပြီးတနေ့ရေချိုးပြီးမှလိမ့်မယ်လို့ဆိုနေတယ်အာနာလည်းမိုးလင်းတဲ့ခါတဆင်ရဲ့မျက်နှာမှာတနက်ခါလင်းထားသေးတာမြင်ချင်တာကြောင့်ရေထက်ချိုး၍တနက်ခါလင်းခိုင်းနေခြင်းဖြစ်တယ်ဒါကိုတဆင်ကငင်းနေတာကြောင့်အဝတ်တွေကိုချုပ်ကရေချိုးခိုင်းခြင်းဖြစ်တယ်ဒါပေမဲ့ထိုအကြောင်းအရာကိုမသိရဲစုလိုက်ရဲ့အကြည့်တွေကတဆင်းရဲ့အတွက်မတွေးဖို့ဆရာပင်ဖြစ်တယ်။စုလိုက်အခန်းဖြစ်ကိုဒေါသတကြီးထွက်လာခဲ့တယ်။အာနာကလည်းထိုအကြောင်းအရာအားအရေးမကြီးဘူးလို့ထင်ကရှင်းပြမနေရောချေ။သို့တော့အာနာအရေးမကြီးဘူးလို့ထင်တဲ့အရာကတဆင်းအတွက်တော့နာကျင်မှုတွေဖြစ်လာပြီးုံပဲ။မမတမိတောင်းပန်ပါတယ်။လုတ်ပါနဲ့မမရေ။တောင်းပန်နေဟုတ်လား။ဒီကိုအခွင့်အရေးတစ်ခုပေးမယ်နေလို့ခြင်းလားစပင်လက်ရာကင်ထားပြီးပြောနေရဲစုလိုက်စီမအခွင့်အရေးဆိုရဲစကားကြားလိုက်ရတဲ့အခါတဆင်ရဲ့မျက်လုံးတွေကမျော်လင့်ခြင်းတွေနဲ့ပြည့်နေခဲ့တယ်နေမောင်နာနေထွက်သွားလိုက်တော့ရှင်နေသိလားဖေဖေဆုံးပြီဖေဖေဆုံးပြီဟုတ်လားမမအေးနေမသိဘူးမလားငါစီကနေမိမေကအရင်ထွက်သွားတယ်အခုလည်းဖေဖေကပါထွက်သွားပြီမောင်ရောငါနာမှာရှိစေခြင်းနဲ့နေထွက်သွားပြီမယ်မလားဒါပေမဲ့နေမသွားချင်ဘူးလားရရလေဒါဆိုလေဘာဘာဘလို့ပါနဲ့တမီးသားလိုပါကျမထောင်းပန်ပါလေသူမရဲ့ကြောပြင်မှာသွေးများစီးကျလာခဲ့တယ်ထွက်သွားမလားမသွားဘူးလားသွားပါမေမလို့ပါနေတော့ဒီလိုပဲဖြစ်ရမှာပေါ့အဝေးပြေးလမ်းမပေါ်မှာတရွေရွေနဲ့ကြံခဲ့သောရှန်ကုန်မြို့ကြီးအားတစဉ်ကြော်ခိုင်းခဲ့လေပြီသူမဘွားမှာအချစ်ရဆုံးသူကလေသူမအားမလိုအပ်ပေတချိန်တော့ရှိတယ်ကတဲ့ဘွားအချစ်လောက်ပဲသူမအားလိုအပ်ခဲ့တယ်
ตัวมาถั่วตัวเลยไล่ชาเมตัวเมชิเมตเซนตีนี่เลยนาบีเมเชียงเดียวกันตัวมาอาเอ็งจีอันเนี่ยไล่ชาเนี่ยแกเลยเตเซนตัวมาบัวเตซาเมลูส่งพี่ไล่เดมามาตียาชีเดเป็นยามโยกุตัวมาถั่วลาแกเลยมามาตียาสุดที่มาเจริญสายโยมาเสมาเล่าตัวไปไอ้ตังบอมโยเลยมาไอ้เจนสวานเนี่ยตัวมาเด็ดเด็ดเชกันพี่ยานเนี่ยบัวอุปยตันนี่เลย ตัวมาเอ็มมาทั้งหลายเจ้เป็นตัวตัวอย่างแบบนี้ตาเจ้าตัวมาก็ป่วยอยู่ตัวบีตียาอาส่งเสียงแกยาตียาก็เป็นที่มาชี้หนีแม่ตียาบีตัวมาเนี่ยเด็กกันเนี่ยทั้งหลายเจ้เพื่อเจอาณาเอ็มมาแต่เสียไม่ใช่ยอมแม่มันตีเจเจเชิงอารอเชียงกุมยูเน่ไล่ฉันนี่แกเลยตัวโตเอเชียคลีเป็นแม่ตัวยาเจแต่เสียงเอ๋แต่ที่ตัวเดียวเลยกว่า อาณาเอวเปียวเทค่ะแต่เสียข้อนี้มีเลยตัวโตโฮเชลูเชลูทุยตัวมาทั่วลามเกบีแต่เสียตัวมีแต่เสียโอ้ก็มาเลยมันได้กับมันได้สามเปียมีเดียเปียวทั่วตัวมันตีบ่าวตะเคเลยตัวมีรู้ว่ามันตีอยู่ปลาลูกในจ้าลูตัวเปียบ่าวเรามันตีอะไรอาณาก็เอ็งเนี่ยจีไลเจเชียร์มันตีเจตัวเชียร์นี่ปูลาเกเลย เชื่อเลยไม่เจอเชื่อแน่ที่สุดไม่เพี้ยนเลยมาหัวกว่าเชื่อปะมาเลยอากูเลยก็มาเลี้ยวชาเมสูบีทั่วตัวไปเชื่อชินเดียลูจ้าย่าตัวเลยตัวยันเดียมาปูนีเซบีมีตียาโกปูนีแมนตุมันตีอาณาไล่ชายทั่วลาเกเลยแต่มีลงตาแน่ตัวเกเลยตัวมาไม่จุยเกเบเบรี่ชอบตัวนี้เปลี่ยนไปเลยไม่ได้หูเอาเสียบัวเราแต่ไม่มา มันเนี่ยจริงเลยพี่อ้อมีตัวบ่ตัวตู่ตามมาหมดเลยอาณาโดนตาจริงเนี่ยเอวเปียลาเกเรเอ็งมาสู้ลายยาวนี่เลยมาเบรวิตัวนี่อะไรสู้มาสู้นี่อาจารย์หัวไม่มาบอกว่ามันเนี่ยจริงเลยพี่อ้อมีตัวบ่อะคุณรอไล่ชายยาวลงนี่เลยไปรู้แต่เสียงเปลวตัวนี่รู้เลยมั้งสู้ลายมันเนี่ยจริงสามีมีลายตัวเลยตัวมาเอ็งเสียเทมาโรอันลงกูเป็นพี่อ้อมีเกเร เอาแต่เสพบุหรี่เราดิสุไลอารมณ์จ้าสวานิมาว่าตัวเสพบุหรี่ละปูรับมาสุเย่ตัวเด็กคู่เพื่อนตัวมาว่าอเมริกาไหมตัวอยากจะสูบีที่เกี่ยวกับเรื่องมากกว่าอยากเล่ามาเสียชัวบ้าเมาเย่เมาหน้าไรตัวเลยสุพี่น้องเลยมั่วชนนี่บีพี่มาว่าเมาเย่ทุ่งเสียงเสียงเอกาค่ะเสียงเพี้ยนเพี้ยนเนี่ยเช่นเดียวเวลาเกเรอากู ไม่เอาดีมาดีไม่บ้านเนี่ยเจ้าหนิอากูแต่เสียงเจ้าหนิเนี่ยไม่ไล่ไม่ชาวละชาลาเบ้ด้วยมาไม่ตัวยาไม่เอารู้เรื่องเราไม่เจ้าเนี่ยเลยเอ็งอะไม่มาเลยอาณาสู้ลายยาจีก้าเจ้าลายตีก้าสู้เพี้ยนหน่อยเลยเฮ้ยพี่มาบ้านเนี่ยใจพี่เบี้ยเลยลากเอวเนาะมาเอ้สู้ลายถอดตัวเราคู่อาณาเมื่อสิ่งเดียวส่งจีนี่แกเลยตัวงาไม่มาสู้ว่างาตีเลย ไม่ตีเนี่ยไม่ไล่ชาวละไม่ใช่แบบบูละตัวเราไม่ได้จะลุกถอดตัวละงาไล่ชาวเสียละเชิงอาณาอาเสียเสียจีก้าไม่นั่งได้ยาเลยไหมไม่เปลี่ยนเนี่ยนั่งได้เลยหรอเสียใจมาดีแค่ตางาตัวมันเชี่ยวสกาวอากงมาเปลี่ยนเนี่ยสังจียามาบุอากูยาอาณาแค่เปลี่ยนตาเปลี่ยนปีย่าสารามันซาเปไอแค่เนี่ยสิแต่ละเกเรแต่เสียมันได้เล่าสู่เปลี่ยนที่อากูเช้าเมลูเทเน การลุ้นเล่ตัวบีแทบีมึงหูยาเราทวีเมื่อวันเย่ตะที่หายเมื่อวันจู่ๆสายยาวมาบอกอาณาตั้งยาลงเอพยาบีป้าเจ้าแม่บดีวันนั้นชีคงพอมาไทยกันสิกุเรอาใช้ฝ่ามีนี่เนี่ยแต่ส่วนตัวตู้เชงกูเลี้ยเป็นนิสัยเนี่ยอาณาโมเลคันดีมาเอพยาตัวเกเรสุไลพี่เชลเลกูมันได้ตัวเย่อาณามันได้สาสาบุเสนาเกเร ทำไปดูพี่อ้อท่านอะไรตัวมียาตะเคียนเลี้ยแต่เจ้ามีผู้สาวมาทั้งหลายเกเรตะเคียนเลี้ยพาลูกมาจ้าลูเลยตัวมียาพาลูกไปยามเลยก็ฟี่อาจจะจ้าวิเทท่าเลยไปดูพี่ว่าเลยเพราะว่าพี่รับมาตะเคียนเลี้ยตัวมียาเปลี่ยนพี่ไปบ้างไหมไปพี่เนี่ยมันต้องโตอาณาไม่ได้สาอาเนเน่มาอารมณ์จ้าไหมอาณาสู้ไรหน่อยมาหาอยู่เองเนาะเช้าหลังเกเรตัวยาตัวเราลูไรกัน ตัวกวัดชีกวัดชีเนี่ยเป็นมั้งเจ้าลาบีละ
Emma, su ethereo no sepe, mousy lakemeno. Anna tiny say, Tujo and now Pama, and you the meat as so ye, cattle do pure than you, now swim naked. Ea, dear yet the mingle, shall jamela. Pay out the meat ingale, dear ma, so lay down where she am a hopefula. Pay out doubt a yamale, dear ma, the loama de doi, ego bamia ye, the mealy. Bamia ye, the meeso, the meebo, dear yet the meagesuro, but to mea lelu. Oe, the meagabe bo, the table where so we may, Uta mahana ye, the meebelly. Uta mahana ye, the meagesue, sagata, anna, nenge, says our doi. Daja, to amuse me mea. เสียบเปียวไล่เตะสกากะตุ๊อะเมียสวนเอออเซเกเรนี่บ่าวอะก่อมมาลีเนเมียบ่ตู่เลยตะเซเลอะก่อมมีเนบีล่ะอะตัดจี้เนบีเนาะอภัยหุบป่าดออะก่อมมาลีไอ้ไฉ่ไข่ยาโลงวยจม่ามาพี่ไอ้เมียอูหุบดิอะก่อมมาลีโตู่เมเตเรียบ่ตู่อยู่ล่ะเนาะหุบป่าก่อมมาลีเลยงวยจี้บ่าเอดออานาโทเนียมาแช่เช้นถาบีถั่วลาเกเร ตุ๊จาไล่ย่าเยสกาเรกโชว์นายเวมาชีบิตะเซียสู้ลายเยอภิธุอเมกวนยะมาบ่สู้ลายกาโหพาลุมาเปียวล่ะเลอานาตวยบ่าวเมียสวนเนี่ยแช่เนเซมาพาเพลุเลเปียนน้อมหลุล่ะบ่าวสิเมชีโหเปียนน้อมเมอะยาอาลองกาตุเทนทาตะโลมะหุบิตุเทนเก้ดากะตะเซียอภิเมชีอเมเมชีอุตะลองตะกาจั่วโลตุเทนเก้ดาผิดเตะเซเปดิยากู ใส่ใส่ใหญ่ๆชอบตัวเกเรตีดาเอ้ยเลิกซาอาเมียกาชะแกงยုံชีตะคู่มาตูมาชะเนเกเรตะเซนเนตะเซนบ่ห่อล่ะตีดาตะเซนหาตุยแค่ขาไม่ยုံไหนสวาจี้นี่มีเดตะเซนหาใต้ช้านตาเรเมอานาโลลูเนแลแท้แค่ยาล่ะบ่ห่อล่ะมะมาตีดาตูหาไผ่เวงูเนยะตะเซนบาผิดล่ะแม้ไม่ตีจิบาผิดล่ะล่ะเลบ่มาโหเผียวบ่าวกวยตะเซนตูมาจုံเกยะตะเหมีย ตีดาอาตะคู่มาเจียเปียวเปียไล่เตဖြစ်มาဖြစ်ရလေတဆင်ရဲ့ရက်ဆက်လိုက်တဲ့လူတွေမမစီမာပဲနေနော်မမတဆင်ကိုခေါ်ထားပဲဟုတ်တမီမမစီမာပဲနေမှာမှာတမီမှာသွားစရာမရှိဘူးလေဟုတ်ပြီဟဲ့နေလောင်းဒီမှာငါ့ကျမလေးအတွက်နေဖို့ခံပြင်ပေးလိုက်ပါဦးဟုတ်ကဲ့ပါရှင့်တဆင်ထိုးအေးကျန်တဲ့အရက်လေးမှာနေထိုင်ရဆုံးဖြတ်လိုက်တယ်သို့တော်လေလွမ်းနေ ရှင်တဆင်အားလိုက်ရှာနေခဲ့တယ်တရေမကနေရမကသူ့လိုက်ရှာခဲ့တယ်သို့တော်အရှိခလေးပင်ရှာမတွေ့အာနာကတော့သူ့အေးလုံးနေတယ်သို့တော်စုလိုက်အားအာနာခက်ရှောင်ရှောင်နေခဲ့တယ်စုလိုက်အဖေရဲ့ရှက်လေမှာသူ့ကြားခဲ့ရတဲ့စကားတွေကြောင့်သူ့အမမများစွာကျွလွန်နေမိကြောင်းသူသိတယ်လိုက်မရှာခဲ့ပေအခုချိန်ရှာတွေ့ရလေသူမကထပ်ပြီးတော့ထွက်သွားအောင်မယ်မဟုတ်လား တဆင်ရှင်းမမတရားတဆင်ကိုမမပြောရအောင်မေဟုတ်ပြောလေတမီးသားထောင်နေပါလေမမရဲ့မမပြောချင်တာအဲ့ဒါပဲတဆင်ဘောက်လဲမမတမီးဆိုရင်နန်းစားကိုမသုံးတဲ့တဆင်ဘာဖြစ်လို့လဲမမအဲ့ဒီအစားကျမလို့ပြောင်းသုံးကြည့်ကျမဟုတ်လားတမီးမသုံးတတ်ပါဘူးမမရဲ့တဆင်ပြောတော့အရာအားလုံးကိုပြောင်းလဲချင်ပါရဲ့ဆို အခုအတုံးတုံးလေးတောင်မှမပြောင်းနိုင်ဘူးလားတမီလုံးကြီးပါမယ်မမကဲကောက်ပါလေးတော့လာပြန်ပြီမိသွားလို့ပါမမရဲ့တမီဒီနေ့ရစပြီအရာအားလုံးကိုပြုတ်ပြင်ပါမယ်တဆင်တန်မာမရှာမယ်မမတဆင်ကိုရကန်းလုပ်ငန်းလုပ်တာသင်ပေးမယ်ဟုတ်မမမမကိုကျေးဇူးဆက်ချင်မမအစာဒီလုပ်ငန်းကိုတဆင်ရအောင်စီပေးရမယ်နော်မမရဲ့ကျမစာမမတက်တာ တဆင်ပနဲ့တန်းတီပညာသင်ဘူးလေရှစ်တန်းရပြီလေအပေါင်းနှုတ်လောက်တော့တဆင်လောက်တတ်တယ်မလားဟုတ်ရပြီကျွန်တော်ရီအားလုံးမမသင်ပေးမယ်တဆင်စိတ်ချမ်းသာမိရဲ့အဖေတူအမေခွေအမတက်ဘာအမျိုးမမတော်ဆက်တဲ့တိရာကသူမပေါ်ညီမရှင်းလို့ပဲစောက်ရှောက်ပေးတယ်မမတိရာကျေးဇူးတင်ပါတယ်ဦးခွေဒါရီမလို့ပါဦးအာနာစုလိုက်အားရှောင်နေခဲ့တယ် တခင်အိမ်သူပြန်လာတဲ့အချိန်တခင်နဲ့တူစုလိုက်လဲပါလာတယ်။စုဟိုကောင်မကိုတွေးတော်ပါလား။ဒါပေါ့တခင်မရှိတဲ့အချိန်စုရှင်းထုတ်လိုက်ပြီ။စုကတော်လိုက်တာ။ဒါပေမဲ့တခင်အဲ့ကောင်မကိုမောင်ကလွမ်းနေရလားမသိဘူး။
Mafia lu le su ye. Mao su wo shao ni de. Saka le tig me pyo lo. Su ye, akwa su bo palao xe sa nai ma le. Ho pa bi da se ye. Shen da sin a chang song sa ye. Ka wu yong du toa ke to le. Ni di a chang ma ma ti ke ya ji. A xe tui gu mu re ti tau pi lai de. Tu ye ne ma da sin wo tri ya ye se ya. Si piang nai bu a xe miya tao ni mi de. Tadiya seka pohye dola gede. Tase ye tadiya laida. Ngaye ma miyo palao tadiya nile sura bimati u lagwa. Heime kaapweyo ma shenya eyo piyakho la gede. Shenya ro mune me kaangbe matao naime. Heime paapye laale. Eyne uwe la se lega ma anane tuide. Kaapweyo ma mune lu piyakho la raba seya. Eh, akhenu tisha pula. Nimi ta tani bi tani kong song tuare, tase a shen shama dweji. Ana garo tu yi ni sebe, amyami ma ana tu yi ni e lu mie cha tole. Ana tu mai a chao a shayin shatalu song sa miye, tate sa na bi meya geji. Ana tao me jene, titi yane tu ma po ama miya swa teka teka chulu miye. Ana e shene ma le, amyami miye naine, Apu miwi tau lao ni gede. Nyane gede kuma anna shong gangu su lai shao la gede. Mao? Su, pala luk da le. Mao, dwi zhen lu li. Pyo sa shi lu la su. Ho. Allo su ga anna nago doke twa ga pyo lai di ga. Tinya su lu du anna yu yao mao. Anna me piong piong ga su lai a sai chi lai de. Tansene me pato le su. He? Shodiye anaye saka chao su lai anege tau lo tuare. Mato wa un mao ye, tu lu pita sa yongwa mime piane su niya pato ya ma le. Ana piongwi kao ta nyin ni kere. Hopi su, ta mi me mao su malo jiu. Eh, pa pilu le mao? Pa ma pia pa u malo jiu lu ma. Mao su sikma pa lu le. Su lai le diu tende sopi Anna Sima Twekere. Ho kao ma jang, ma wa tu tati ya ni lo ni ma. Kao ma, ma shi ya rao ma, ngao si si yao lo ni ro. Anna ta se e jang dwi ni mi de, si pu mi de, a se ma pi ba bla, pata ma sa wun jay, tu ta se e dwe si pu jay pite. Ta se e yi bian di am yu li ma, a chi cha ni bi pite. Tu ma ni ni ra, tu la bian pi ro me. A yi chay, Tase ye ne ma lai wi anje lai. Na ee cha thai Henry a tu ma ma sa che mi. Tu ma sa ye anna miya ma kao mi. Tase pa pya ta le. Mati wang ma ma ye she ne ma ee anje la lu. He? Kao ne le maikane ne mu mu ni ye ma ma ye. Pa pya ma mati u. Sa tau du ya le anna ta ma kao. Ti ya tase pya pong a chi ne mi de. Tase ma ma mi ya. Mamepi, mishane no? Ho. Tase yao jane, pendeka ee pipi le. Nakao mama. Akagwe tau la. He ee. Se tau la. Pasi le mama, pasi upyo a le. Kowe da se le, bata hu la. He ee. Tase aku dame da la la. Malau mama. Panala shibi le. Nalalao shibi te ne. Tisha ni babi tase ye. Pao tisha le mama. Tia pyoni raku tase chao chi ni mi di. Takhu ma naam le wa. Chao chi mani ne. Ne khali ya no ma mi tase. Tisha ra ne pai chi ni ya me. She. Mashi ne. Mane chai si gan toa cha me. Tase mayo nai bi. Tu ma ma khali le shi ni bi la. Mama tia. Nakao te ne khali ya lu la. Tisha ye la mama tida ye. Tase ye. Ni atayo, miya na atagao, ngero moho hu la, nakao moho hu, takao ni rao jai. Tase, wain ta yamlu, wain ne yamlu be, tu ma pai kaliya poka, tase, yayi miya si cha la gede. Kalili ye, mepye so ne, meme si ma ma, lula pi hae lu. Tu to, tu ma pyo ni mi ye, tu ma ye, tu yin ta ye diya, sha la ro me moho la. Tase ne tira si gao dwa pya kere. Tau ta,
Kaliya panela le? Kaliya kupa pe shiba de re. Ane thai atwala along the dita ba. Hoke ba siya? Alo suha tumaru niyao segan ne ma twala kere. Mama diya. Kaliya shau cha li la me kali la pati u no? Ashu ma le. Akuma kaliya nala joli be shi de ra. Hi, hau ta ve no? Tase? She? Aku ne... ไม่อยากนับเจ้าละคอยแต่สิไล่ตัวมาละตีดามีไล่เดียสก้าเจ้าแต่สิเชื่อที่เจ้าหน้าเจ้าตัวเองมาไล่ผู้อะคุณลุงเอเจนี่บอกว่าลีมาเบจะมาเจอเรามาไหมก้าวมีถ้ามางานจะมาอาณาตันนี่แท้ตันนี่ฉันอาลงเนี่ยเสียไม่ไปใส่ใจไม่จ้าไปให้ไหมไม่เอาลูกไปลูกเลี้ยงเลยไปเพื่อลูกเลี้ยงเสียงาสิเวตัวบุ เลี้ยมเด็กน่าจะหนีไปไม่รู้ป่าคู่มาเสียไม่ใช่เอาต้องไปเสียเองไม่พาลงนี่ลูกน่าจะหนีอะไรเชียร์ลงลงผู้ตีนั่นนี่ลูกไล่ผู้นี่ยาลูกมาเสียป้าตีนั่นเลยเฮ้ยไหมหูเต้นเนี่ยขี้ตัวไหนมาเสียอ๋อจ้าบีละไม่พาลูกเอาไม่เปล่าเลยเปล่าบุไม่ดีอะมาเสียเฮ้ยเฮ้ยเสียเวพยาไล่ตัวเฮ้ยเสียอาณาเอวเปล่าเกเร ทำไมสายดีมาเลยเสียไม่พี่บีทอมยาทำไมว่าดีเนี่ยประตูเปลี่ยนอะไรทอมยาบาดตะเคเลยไปเพื่อรู้เลยจะนอนมีเป้ไม่ใจผู้เลยเอ้หูตาเป้ตะเคเลยทอมยาไม่ตัวรู้ว่าต้องแม่มาเลยทอมยารู้ว่าจะนอนแน่ใจนี่ล่ะเรามาแม่แม่ท้าเจ้าแต่เสียนามาจะนอนป้าใจเดียไม่ใจผู้ตุ้ดอาณาเอสการ์เรียเสียแต่ตัวเกเรตัวแต่เสียต่างดามีเลย ปฏิเสธการรู้เรื่องนี้เลยตู้ต่อตู้ยังปฏิเสธการทุกอย่างเลี้ยงแขกเจ้าเก็บไปจนเราทำไม่ทราบหรอทำไมต้องไปมาเอ็ดเคลีอาณาเอ็มบอกแต่ชีเข้าตลาดเกเรตู้ยังเนี่ยมาแต่เนี่ยแต่เนี่ยป่วยไปแต่ที่อยากเจอหนุ่ยก็สมูลลาเกเรทุกสิ่งสุดแรงสิมาฟ้องเวลาเกเรฮัลโหลมาเสียงพี่เหรอไม่เป็นสุมาพี่เนี่ยเลย สู้เลยเมาเช้าเลยเมาสู้ใส่สู้เนี่ยล่ะใส่ไม่สู้เปล่าตาบีเม่สู้เมาเลยเนี่ยเปล่าเลยเมาแต่เสียสู้เย่อภัยทุกเมื่อวันยามาไม่เข้าฟูละสู้เปล่าลูกแต่เสียบอกที่ลูกเลี้ยงยาตาเลยเมาโน้วเมาโน้วตู้บอกมาไม่ได้ยากเหรอพามาที่ยาอะไรเมาโจเซ่มาปีนยามาเย่ยาจ้าแม่ตีไม่เช้ายามเลยสู้เมาเมาเปล่าเลยตัวเอง เป็นว่าเมาเอลูมิวิตัวเดียวตัวอะไรกาติชาเสียใจไปบีการุเล็กเขย่าป้าสู้ไล่ตัวตาเด็กที่ถ้าเอาไล่เจตัวมาเชื่อเงินได้มาเลยปูหลังในยามีเพื่อเจมาว่ามาว่าตู้รู้ไม่เมาเชื่อไปตัวละเมาไม่ติวตู้พ่อมาเสียบย้อนเลยมาตู้พ่อมาป้าเพื่อเลยอาณาไม่ดีสักคำมาไม่เพียวไปฟงซาไล่เจ แต่สิเดี๋ยวก็ตัวอย่างชามีเนี่ยทั่วตัวเรามาก็ใส่ทุกข์ไปด้วยเนี่ยเนี่ยมาเชียร์พี่นายทำไมอยู่เลยเชียร์เอ็มมาแต่สิไม่ใช่เหรอมาซาโรบีอาณาคุเลสก้ามาพี่รอจีเช่พี่นายน่าจะไล่ละเฮ้ยเราแค่ซาโรดอมลูซูเฮ้ยอันลูซูก็เอ็มเอาแต่ตัวเองเชียร์อาณาไล่จีนี่ไปเลย ใช่มาเพียงเดียบาลีสกาเลตไม่เปียวเราอยากเอาเกี่ยมาลาเมียลาลาปาปาอุทุเรนี่เดอาณาซีกูเรติอาตะเลบีตะเลต้องนี่มีเดตัวเองเชนเนมาเลอามามยาสวาดแวะปูลังนี่มีเดอายายากาตูเจ้าสุเรติกาน้าจ้าเนี่ยแกบีมาเฮาละแต่เสียไม่รู้ดาวแม่บุกูน้าจ้าเนี่ยบีละไม่เอากูคุณลุงนายลำตีเชนเอา แต่สิ่งที่ยังรอไอ้พ่อเจนี่อาจจะโนมาตีเกียร์ยาเร่อเมริยาเรียตัวอาอย่างสวัสดิ์ตัวน้องสีเกเรมาหาโยเอโดเยตมีฮาสุไลตัวเรลูตัวเทียนเกมีเร่ทวีตัวแต่สิ่งที่ได้สายออกมาแต่เช่นไม่เคลื่อนลูตัวเทียนเกมีเร่อย่าอารมณ์ตัวแต่สิ่งพ่อมามาเกมีเร่อาจจะนุยากงงเกย์แต่สิ อาณาตะเคเอโนมาทั่วลาเกติมาชาวลาจอยวีคนในลาจีโรเม
Tasi, kelilir cina ya ti siya, siungu lagi de. Tuma pay kelia le, tapi pihne, lai lagi lebi. Tada, kelia, xiao jali la, mei kelia he? Xiao jali ba ya, xiao jali ba. Kelia cina yo, nalong kau na yo, aku memari. Oke, cisu temari, tolai bau mesi. Tuma siung ma atwe, yaitu kini ka a, lantui lai de. Toka po ma, Tita Sulai le palare. Tuma tolo tuagere. Daja seyong le piangwega. Tita a fongsa kore. Chachin pe tita xiao lagere. Baba tita? Liga chuli nama kota jawi. Tita leji laite. Tase, si bie la. Humi mari bie toa tila. Babi u mama. To tita mo bie jame. Tase ya akusu shakan lunga jau. Pumu yui naa le laa ke lebi. Ashe ya lu asha yao tinge biyo chang ni yaare tase maho dobi. Asha ya gu tuma shinsa ye laa ke de. Tuma ye khali li dwe tuma tama laa ke de. Shingaro alo dwe u bibi tete juza ni de. Tase u yao sha me suwe tuye sumpia cha dwe tu pasa yao sha ye alo miya a juza ni ke de. Apejao sudo, ana si ma lepya yui tu matao cheno bi. Tu aswe asa ne ta, tasi nao xiao tua chene. Mandakin niyao chi ga, nui tui swa pie trepo lari. Mama tiya, jama shakayong tua ume. Xiaoye la, mama kusai u laipu khai lai me li. Xiaoare, nali xiao tua yi me xiao ni biu. Ii, chone me no? Ho, tasi ima tua la gere. Lendawe isyao, tuma si ma peya lai de, ka na yang li po ma, stulai si na gede. Tase, matri yarang jabi no? Tase, siow diya stulai a dui lai siya tapi, alo bi eo ni mi de. Ma eo ma ne, ka ne siye ni yao, yao so se la yara. Tuma na gu, stulai doge la gede. Tase, na u so ye ne, le cha malu pshe toa gede. Tuto tuma nama tama to lada soga tuma a twi pui lai de. Tu tuma shen pia de. Kamiya ruwa teitu kwa xa na me. Tuha tu eja ni ya. Kamiya ruwe lao ni za na. Tase shen a meyong nai to aji miya pia ji lai de. Nga miu lai xa ni ke ra. Di mei maare binti yao la ni de ya. Nga mate ka lu lai ji ya. Teke be me shi ni ya me. Shen tuma jiga su lai de, tuto tuma mapyo bi, anye miya ga tuma si xiao shi lao me su la tuma ti di de. Kamiya u li lai do, maho yin di nare kamiya u pa pi me su la, jok ama ma keo. Maji ne lu, jok aku tai jin le tai mo bia. Su lai, kamiya ma onau shi ma ma. Su lai tu niya ma twa la ge de, tuto da zin a su su ye ye jiga. Ni dita lo bro ma pyo shen si yao. Tra twa to su lai nu a tu ma ji ni mi de. Tu abo miya ga ni di chi ma pi ma le. Wichwi miya shi yin ji bu tu ma su tao ni mi de. Coffee sai ni ma shi ni da se atu thai ni de. Da se. Kali ya pa ne la le. Xiao cha li la mei kali la jian ma yin la. Kali ya yao cha li jian ma le. Aku su kuna la pi ro me. Tasi kaliya aku ye khali me la. He? Shay, yiti tabo phe medale sula tuma mati ji. Shay, papi lo di lo me ya le. Maho pao tasi ye, te chao me ji ya ba. Shay, tasi a ana tuare. Tume lai ta tabo yo be, toto tuma palo ten tuare mati ji. Kaliya pene la mui ba le. Lo ba di ye. Tase, ase bie niya tuya ro, wanda baare. Eh. Shay, tuma a pyo me jine miye, ase ya lo moho be, tuma liya tine dwa li de. Ana, tase ya lai sha ye, so pya lai de. Da chao, hei me si gu, ana fungsa lai de. Hello, pyo ma siya? Hei me, mi pa ma le. Nure ma, siya khai na lo ni baare. Oh, ho bi, bie yi shou la geo. Ho ke siya? Tu tase a sha me, tu ma ke a riu tau me me, tase tu kun lo de ti, tu
तू टाऊ में मे पी ने तसे हो पुरो मा ठेपी बंगू या आओ तू था मे से कूने पे तू प्यो ने मिले पितासु सुरे तो नौ ले ले तू ये नलों ता आ नुएट्वे से के रे पेंडिया म्यो ले का तू साया उते शेम्या थे अकु न्यारी मा पूबी और पीसो ने ये लो शें थे मिले तसे प्यो ले शे तसे प्यो ये लाए प्यो रे ती अच्छे ने ती ये वो ले या चमाट्वे एचे ने तसे प्यो ये चनो ले प्यो रे तसे चनो मी में नो ए प्यो ले तसे अकु छिती ला हे पे मैंने बच्चे चनो सिले नारे शे ना चमाओ शाटु या तू आरो चमाओ लाई में शाके हु ए ठाले बारो तसे हो माची बाओ पाले शे शे गए या लाया ने लानी लाई था हो बाये आना मोचो मा ए रूप चला के रे शे ने तके नो ने याव नो ए मा मशी जाबे तोसे हे मेले शे रजी ए ने वे ला के रे सिया खुना जबे आ फोन आए आना सिंसा लाई थे जबे गा बागे साने बदुवा सतने बदुले बाजाले सिया खी तो लाए टूचे बोलो जब मैं सुनी बो प्यो था नाली ओ गाती भी तुरुआ खुन प्यूचे चाला भी ये सिया तुरु सीला भी लोगे जा लीला बो प्यो रावा ओ ए आना सेबिया ले पे जा तबिया चाला भी ये हे मे नियो हो गे गा पलाव चामे में तियो तसे वो शापे था वा तू वालों ले गा अकाउंटी चेने हो गे सिया ตู้เลยสร้างจีอาอะคูตลอตู่พาไปลงนี่แหละงาที่เชนเนโอเคเสียจ้ามาเสียตาเนี่ยเพนี่ตัวยาแม่เปียวเลยยาแม่สนิทนี่มาเสียจนเลยแล้วแม่ซีเซียนพี่มาบีเอ้ฮู้บีงามาอะไรมันไม่แน่เนาะโอเคมาเสียอานาด้วยลงแง่ตู้เชบูอะซีเซียนพี่ยาเว้นตาบีเมตะเซออาตู่ชาลูมียารอจีเลียนจีอากาวเคมาเพียงกา अब वही उठा दुआरे तसे कोपिया लाए मैं उठाऊ मैं मैं सही चावा मैं बरो माँ गुया आऊँ कु ठेमलो उठो माँ जब आना जब वो उठा दुआ के रा बलाऊ चामे सुवा तू मत दीजे नलाखे चामे ना शेकन यों टुए तसे ये ओदांगा चेलाऊ सुआ ठा बो लागे रे तिया तसे ये ओदां जाओ पी लागे रे ऐना शेकन यो मा कामाऊने तुआ खोलाई डे हे लाजा माओ कुसाई पे माले नहीं लाओ लावाई मम्मा दिया कुसाई हो तुआ खो निन्ये तुआ हो मम्मा नहीं ये पी ठुए तुआरे ऐना कुसाई याव लागे डे तियारो सेयो गो तुआ के जाए कली मुगेशी मा तिया खाटो खाप्ये शाउने मिले तसे डुले सूटाउने मिले तोसे खुएगने मा स्यावे ठुए लागे डे खलियो सिया जमा जमाली असें भी ये लाटा उठा असें भी वाये भ्या शौचाली खलियो मीखियो जमा वाये हुए नाले डाशे चीजू जमाए टफा माले हे मिया तसे आ अते तैलाई शाने रे आना का तू आ टावे पेठा के ती महोला खली मुई भी मचा के मापे शे तसे सिओ ठयाव लागे रे बती ना तसे यो अखेने मा ओ मुई भी सो ए होते चनो मुझे चेने अलो सोगा अखेने हुए मलो लेने ये शेंगा तिया टालाई चे है काउने नियोंगले बलो पिरो तेता पिने आले कलेले ट्वे चेनो बाप्या बाप्यो मुले मैं मैं प्यो वे ले टोटो टेटे वे लो कले ऐ नीले हो बावे प्या शें अखेने को चेतन पापुआ ने का वे लागे रे तसे यारो लेने भी खले यारो ऐनी भाई तसे ओ शे लाली खले ले जी चलो खनाली ऐनी रे तसे खले आ कपा पा चिलाई जे खले आ अकोने टूरा आप या ची भाव नारे लिया से लो नखों लिया ले नैनी आवे चना टूली बोनो तसे हो टूलिया अको मा अको भया चीज़ है माँ भया चपो कौन लाई था शेया कले आ आना ने टूरेलू तबोचा स्वाप्यो ने ये खा तसे आना आ शोटिये दटिया मिले तसे तसे
ရှင်တဆင်အားခေါ်လိုက်တဲ့အချိန်မှာတဆင်ပြန်ထူးမိတယ်။ဟင်?ပြောလေရှင်။တဆင်ဘာဖြစ်သွားလဲ။ဘာမှဖြစ်ပါဘူး။အေးကလေးကိုပြန်ချထားလိုက်တော့လို့ပြောမလို့။အော်အေးပြီလေ။ရော့ချစ်ဖို့ကောင်းလိုက်တာဗျာ။ကျွန်တော်တူလေးရ။အိမ်နေရာလေးရလည်းအသက်ရဆရာလေး။ရှင်ကလေးလေးဟာအတော်ပင်ချစ်ဖို့ကောင်းနေရဲ့လို့တွေးနေမိတယ်။အာနာစီကိုဟိမေဖုန်းဆက်လိုက်တယ်။ဟယ်လိုဆရာ။အေးပြောဟိမေဘာတိရလဲ။ကျွန်တော်ဒဇင်းနေရဲ့နေရာတိရပါပြီ။ဟုတ်လားဗမလေးဘသူနဲ့နေလဲ။ तू အဆင်ပြေရဲ့လား။ပြေရဆရာ။ तू အဆင်ပြေတယ်။ပြည့်တစာယုံမှာအလုတ်တူတူလုံးခဲ့ဘူးတဲ့တိရနဲ့ तू ပေးတရမှာနေရဲ့ဆရာ။ तू ကအမဘာလုပ်နေလဲ။ရက်ကန်းယုံထောင်ထားပါရဲ့ဆရာ။ပြီးတော့ဘာဖြစ်လဲဆက်ပြောလေကွာ။သူခလေးလေးမွေးထားရဲ့ဆရာ။ဘာရဲ့။သူနောက်ရီတော်ပြုတ်သွားရလား။မဟုတ်ပါဘူးဆရာ။နောက်ရီတော်မရှိပါဘူး။ကျွန်တော်ထင်ဆရာရဲ့ကလေးဖြစ်မယ်ထင်တယ်။ဟုတ်လား။ငါမြင်ချင်လိုက်တာကွာ။နောက်နေ့သူ့စီကျွန်တော်သွားကြည့်လိုက်မယ်ဆရာ။အေး तू မသိစေနဲ့နော်။ဟုတ်ကဲ့ကျွန်တော်ခက်လန်းလန်းရပဲကြီးခဲ့ပါမယ်။အေးအေးသေချာလုပ်နော်။ဒါနဲ့ကလေးကဘာလေးလဲမင်းသိလားမသိသေးဘူးဆရာကလေးလေးမွေးထားရဲ့ဆိုတာပဲကျွန်တော်သိတယ်အေးကွာဘာဖြစ်ဖြစ်ရှာတယ်မြန်မြန်သာငါပြန်လာလိုက်ချင်တယ်ကွာကျွန်တော်သွားပြီးတော့ဓာတ်ပုံရိုက်ခဲ့ပါမယ်ဆရာအေးပါကွာပျော်ရင်နဲ့အာနာဖုန်းချလိုက်ခြင်းသူ့ရင်နဲ့ကြည်ညိုခြင်းနဲ့နှွေးထွေးခြင်းတွေကဖုံးလွှမ်းနေခဲ့တယ်ကလေးလေးရဲ့ဖေဖေတွေ့ချင်လိုက်တာကလေးလေးကဖေဖေနဲ့တူရဲ့လားဖေဖေပြန်လာခြင်းမေကွာသို့တော့သူအားတဆင်ကလက်မခံဘူးဆိုတာသိရင်သူယခုလိုပြောနိုင်ပါအောင်မလားတဆင်ရဲ့သားလေးကအခုဆိုရင်နှစ်လပြည့်တော့မေမမတီရသားလေးရလေညရီမအိပ်ဘူးဖြစ်နေတယ်ဘလို့လုပ်ရမလဲငါလည်းမသိဘူးလေနေခဲ့ဘက်ဒီမသိနေပေါ့သားလေးတော့နှစ်လပြည့်တော့မေမမတီရတဆင်အလုပ်ပြန်လုပ်လို့ရပြီလားနေပါဦးအခုမှသွင်းလို့သားလို့ရှိသေးတာဘယ်ချိန်ထိအိမ်ထဲမှာဒီတိုင်းနေရမှာလဲခလေးသုံးလားလောက်ဆိုရင်တော့ရပါပြီငါလေခလေးလေးကိုအရန်တနာတာပဲဘာလို့လဲမမသိတာတာလီကအဖေရဲ့မြစ်တာငတ်နေရှာမှာတစင်ကောင်းလေးငုတ်ခါတိတ်ဆိတ်သွားတယ်တစင်ရှင်ဟုတ်လေမမပြောရမလားပြောလေမမတစင်ကိုလေတီရခိတရှနာသွားပြီးတဆင်အားကြည်နေတယ်မမပြောလေတဆင်စိတ်မဆိုးနဲ့နော်ဟုတ်ဟိုလေရှင်ရတဆင်ကိုလက်ထက်ချင်လို့တဲ့မမကိုပြောထားတယ်တဆင်အလွန်ပင်အံ့ဩသွားခဲ့ရတယ်တဆင်မမပြောတာကြားရလားရင်တဆင်လက်ခံချင်လားတဆင်မြေတိစကားမှပြတ်မဲ့ပြောပေးထိုနေရာမှထထွက်ခဲ့တယ်။တဆင်ရဲ့ရှင်ထဲမှာဝန်းနေခဲ့ရတယ်။သူမကရှိန်အားမောင်လေးတယောက်လိုသာချစ်ခဲ့တယ်။ဟိမေကအရှိန်မြမြန်ဖြင့်အဝေးပြေးလမ်းမကြီးတိုင်းမောင်းနေလာခဲ့တယ်။ဟိမေပင်တရားကိုလက်နေဆောင်မှရောက်ရှိသွားခဲ့တယ်။ဟယ်လိုဆရာကျွန်တော်ပင်တရားကိုရောက်ပြီ။ဟုတ်လား။တဆင်ကိုတွေ့ပြီလား။ငါခလေးရောကျွန်တော်အခုမှရောက်တာပါဆရာ။ Oh sorry ပါကွာ။သူ့အမြဲတမ်းရှာစမ်းပါကွာ။ဟုတ်ကဲ့ဆရာ။ကျွန်တော်မနေ့ပြန်မနေ့ကစပြီးရှာလိုက်ပါမယ်။မကြပါဘူးတွေ့မှာပါ။အေး။ငါကလေးကိုလည်းကြည့်ပြီးတော့ပြန်ပြောပါအောင်ကွာ။ငါနဲ့တူရဲ့လားလဲပြန်ပြောအောင်နော်။ဟုတ်ကဲ့ပါဆရာ။အဲ့ဒါဆိုဒါပဲနော်ဆရာ။အေးအေးဒါပဲ။ငါဆရာလည်းမချစ်ပေလို့ပဲ။ချစ်မိတော့လည်းစေးမမီဘူး။အသေးတောင်ဖြစ်နေတာပဲ။အေးပေါ့လေ။သူကလေးဆိုပါလေမြင်ချင်ပါပေါ့ဟိမေစိတ်ထဲကပြောနေမိတယ်သို့တော့သူအာနာကိုအပြစ်မတင်ရက်ခဲ့သူလည်းအဖေပဲမဟုတ်လားရှင်သစင်တို့ရှိရာလာခဲ့တယ်သစင်ကတားလေးရချီပြီးခြံထဲမှာလမ်းလျှောက်နေတယ်သစင်ရှင်အားမြင်တဲ့အခါမျက်နှာလွှဲပြီးအိမ်မုံတက်သွားဖို့ဖြစ်နေတယ်ရှင်သစင်ရဲ့အရှိမပိတ်ရက်ခါသစင်ဘာဖြစ်နေရလဲဘာမှဖြစ်ဘူးကျမရှိရဖေပါရှင်တဆင်မလိမ့်ပါနဲ့တဆင်တခုခုဖြစ်နေရမဟုတ်လား
ရှင်မအလုံးမရှိဘူးလားဟင်တဆင်ကမျက်နှာမကောင်းမီသူ့ဟာရှောင်နေမဲ့ရှိန်တိရယ်မတ်တီကတဆင်ကိုပြောပြပြီမလားတဆင်အဲ့ဒီကိစ္စကိုစိတ်ဆိုးနေရလားဟုတ်တယ်စိတ်မဆိုးပါဘူးစိတ်မကောင်းဖြစ်ရုံပါကျမရှိန်အပေါ်မှာမောင်နှမတယောက်လိုပဲသဘောထားခဲ့တာပါရှင်ဘလို့စိတ်မျိုးနဲ့ဒီလိုပြောထွက်တာလဲမဟုတ်ပါဘူးတဆင်ရယ်ကျွန်တော်ကတဆင်ကိုစောင့်ရှောက်ပေးချင်ုံပါတဆင်နာမှာတဆင်လိုအပ်တဲ့ချိန်တိုင်းကျွန်တော်ကရှိနေပေးချင်ခဲ့ရုံမှာစောက်ရှောက်ပေးမယ်ဟုတ်လားဟုတ်ပါရဲ့တဆင်ရဲ့သားလေးအတွက်လေတဆင်ရှင်ရဲ့စကားအားစိုးအောင်အောင်ပြောခွင့်မပြုပေးတော်တော့ရှင်မပြောနဲ့တော့သားလေးအတွက်ဆိုပြီးတော့ခေါင်းစင်မတက်ပါနဲ့ဘာဖြစ်လို့လဲတဆင်သားလေးမှာအဖေးဖြစ်တာမရှိရင်တော့ကျမတောင်လုံးရှိတယ်သားလေးအတွက်ဒုတိယဖေးဆိုတာမရှိဘူးရှင်ပျော်ရွေးတာထိုနေရာလေးမှာကြံ့နေခဲ့တယ်ပျော်ရွေးထွက်သွားတဲ့တဆင်ရဲ့ကြောပြင်လေးအားကြည်ကတဆင်ရဲ့ဒုတိယဖေးဆိုတာမရှိဘူးလေလားမနှက်ခင်းနေအောင်ကြည်ကနှွေးထွေးစွာဖြာကျလာခဲ့တယ်တဆင်သားလေးကိုချီပြီးအနီးနားမှာရှိတဲ့ပန်းချံကိုလမ်းလျှောက်ထွက်ခဲ့တယ်ထိုစဉ်ဟိမေကကားခက်လန်းလန်းမှရက်ပြီးတဆင်နဲ့သားလေးအားပြက်သားစွာမြင်ရတဲ့အချိန်ဓာတ်ပုံရိုက်လိုက်လေတယ်ဟယ်လိုဆရာကျွန်တော်ဒဇင်တို့ကိုတွေ့ပြီဓာတ်ပုံလည်းရိုက်ပြီးပြီဆရာဟုတ်လားကလေးကဘလို့လေးလဲဆရာမဆရာမဲဗျာဒဇင်လက်ထဲမှာကလေးကခေါင်းထောင်ထောက်နေပြီဗျဟုတ်လားယောက်ျားလေးလားဘေးကလေးလားကျွန်တော်မသိသေးဘူးဆရာခဏလေးကျွန်တော်စုံစမ်းကြည့်မယ်ခဏနေမှာပြန်ဆက်ပြီးပြောမယ်နော်ဆရာအေးပါကွာမကြစေနဲ့နော်ကြာရင်မေးမလွယ်ဘူးဟုတ်ကဲ့ပါဆရာဟေးမေကားပေါ်မှာဆင်းကအနေရှိအမျိုးသမီးစီသွားကအမကျွန်တော်မေးစရာလေးရှိလို့မေးပါဗါလေဟိုဟိုအမျိုးသမီးချီထားရဲ့ကလေးကယောက်ျားလေးလားမိန်းကလေးလားဟေးမေတဆင်းအားလက်ညှိုးထိုးကမေးလေတယ်ဩနေုံသွားမေးချီပေးမယ်ဟုတ်ကဲ့ကျေးဇူးတင်ပါရဲ့ဗျာဟေးမေထိုအမျိုးသမီးပြက်အလာကိုစောင့်နေခဲ့တယ်မကြပါထိုအမျိုးသမီးပြန်ရောက်လာခဲ့တယ်။ယောက်ျားလေးတဲ့။အိုးယောက်ျားလေးလား။ကျေးဇူးပါဗျာ။ရောက်ပါတယ်။ဟိမင်းထိုနေရာမှထွက်လာ၍ကားရဲကိုအမြန်ပြေးဝင်ကအာနာစီကိုဖုန်းဆက်လိုက်တယ်။ဆရာယောက်ျားလေးတဲ့ဗျ။ဒါဆိုသားလေးပေါ့။ဟုတ်ပါဗျာ။ဆရာသားဗျ။ဓာတ်ပုံပို့လိုက်မယ်။ကြည့်လိုက်ပါဦး။ဆရာမဆရာပဲ။ဟဲ့ကောင်မင်းအဝေးရနေလှိုက်ရိုက်လိုက်တာလား။ဟုတ်ကားရရနေချိုက်လိုက်တာမင်းဟာလဲကွာငါသားလေးဘုံကကြည်ရဲ့လားကြည်ပါရဲ့ဆရာရဲ့ကျွန်တော်ဖုန်းအစ်စ်ဝယ်ထားတာပါအဗျအေးဟုတ်ပြီမြ мян ပို့လိုက်ငါမြင်ချင်ခပြီကွာအခုပဲပို့လိုက်ပြီဆရာဟေးမင်းပို့လိုက်တဲ့ဓာတ်ပုံအားအာနာကြည်လိုက်မိတယ်ဟုတ်တယ်ကားလေးကသူ့နဲ့တပုံနေပဲနှာရဆင်းဆင်းလေးမျက်ခုံးနက်နက်လေးနဲ့ကားလေးကတစင်လက်ပေါ်မှာပြုံးနေတယ်ကားရဲ့သူ့ဖို့ကောင်းလိုက်တာကွာဖေဖေမြ мян ပြက်လာခြင်းပြီဖေဖေပြက်လာရင်ဖေဖေရဲ့သားရဲ့သားလေးမိမိရဲ့အတူတူနေကြမယ်ဖေဖေသားတို့နာကနေဘယ်ဟိုးမှထွက်မသွားတော့ဘူးအာနာအတွေးဝင်နဲ့ပြုံးနေမိတယ်သူ့အတွက်ထိုတနေ့တာလေးကအတိတ်ပဲရှိလွန်လှနေတယ်ညအမောင်ကတိတ်ဆိတ်ကငြိမ်သက်လွန်ပြီးချောက်ချားပဲကောင်းလာတယ်တိုက်ပြက်ကြီးရှိမှကာမဲတစီကထိုးရက်သွားတယ်တခင်ဒီနေရာမှောင်မဲနေတာပဲစုချောက်တယ်မကြောက်ပါနဲ့စုရတခင်ပြောတဲ့ဟာလေးကိုစုစမ်းကြည့်စုရင်နေရာအပူတွေလုံးဝကင်းသွားစေရမယ်တခင်အားမခံနဲ့ဟုတ်ရဲ့လားတခင်ရဲ့စုတို့ဒီစင်းပြေသုံးနေရာလူတွေတိသွားရင်စုတို့အဖမ်းခံရမှာပေါ့ကဲစုဘာပဲကြောက်နေရလဲစုပြောတော့စုကိုကိုနဲ့ပတ်သက်ပြီးတော့စိတ်ညစ်နေရရဲ့စုဟုတ်တယ်လေစုရင်နေရာအပူတွေလုံးဝပြောက်သွားစေရမယ်။စု၊냅ပြီရောက်သွားသလိုခံစားသွားစေရမယ်။ဟုတ်ပါပြီ။တခင်နဲ့စုလိုက်လို့အဲ့တိုက်ပြက်ကြီးရဲ့ဝင်လာခဲ့တယ်။လူနေရောက်အဲ့တိုက်ပြက်ကြီးရဲ့မှာထွက်လာခဲ့တယ်။ရော့၊နင်တို့မှထားတယ်ဟာ။အေး၊ကျေးဇူး။ပတ်စံ။အော်၊အေး၊မိနေတာဘယ်လောက်လဲ ?25 ။ဟာ၊နင်တို့ဟာလေအရှင်တစ်ခေါက်ကတော့မှဒီလောက်ဈေးမများပါဘူး။ယူချင်းယူမယူချင်းနေနေဖေဖေကဒီတော့အစ်စ်စေးများနေတာစုလိုက်ထူနေရမှာတစ်ဆက်ကမ်းများပဲမနေချင်တော့ပဲ
ตะเคียนเย่ปีไหลปะเปลี่ยนซะอย่างเอ๊ะมาสุเย่ตะเคียนเนี่ยสู้ไหลโน่ทูนิยามะถั่วลาเกเรตุมารูกาลีกะမျိုးပြင်စီကိုဥတီခဲ့တယ်ရှင်တစင်းစီကသွားမတွေ့ရောပဲစိတ်ကုန်သွားခြင်းမဟုတ်တလို့ပြတ်သားနိုင်ခြင်းလည်းမဟုတ်သူသွားရင်တစင်အနေခတ်မှာဆိုပြီးသူမသွားခဲ့ခြင်းဖြစ်တယ်နေ့တွေ့ရတနေ့ပြီးတနေ့ကုန်ဆုံးခဲ့တယ်စူးလိုက်နဲ့တခင်ရဲ့ဘဝကအခုဆိုရင် မူရစီရဲ့အစီအကံများဖြစ်နေလေတယ်။တချိန်ကတိတ်ထက်မြတ်လုံလာတယ်လို့လူများကချီးမွမ်းခဲ့တဲ့စုလိုက်ကအခုဆိုရင်မြေတီအလုံးမှမလုံနိုင်ပေဖားခင်ရဲ့စည်းစိမ်များအားတုံဖြုံနေခဲ့တယ်။အိမ်အခွန်သာကျန်တော့တယ်။ရှင်ရဲ့ခီးသွားလုပ်ငန်းကလည်းတဟုန်တူအောင်မြင်နေပြီ။အာနာရဲ့ဟိုတယ်လုပ်ငန်းနဲ့ပင်ရှင်ပေါင်တန်းနိုင်နေပြီဖြစ်တယ်။၃နှစ်ခန့်ကြာတဲ့ခါမှာမင်းကြီးကျန် ဘူးကျော်သွားရမယ်လေလာပါသားရဲ့မိမိအလုတ်သွားရအောင်မေအဝိမျက်မျက်လာဝဲအေးပက်မဲသားရဲ့မလာချင်ပါဘူးမိမိရလေသားသားမှမသွားချင်တာသားရဲ့မိမိကသားလေးကိုစာရီမြားရဲ့ဖက်တဲ့ရေးတဲ့အောင်လို့ပါသားရဲ့မိမိနဲ့ပဲနေချင်တာအဲ့လိုဆိုကရှင်ဝင်နေဝင်လာတဲ့သားလေးရဲ့ခေါင်းကိုကိုင်ပြီးပြုံးနေမိတယ်သားလေးကသိတ်ခေါင်းမာတယ်ပြောရခက်လို့နေဖြစ်ချင်တာပဲသိရဲ့ အဲ့အကျဉ်းဆိုင်တွေကတစုံတယောက်နဲ့တူတယ်။တဆင်သားလေးအားမူချိုးပို့ရန်ကိုဆိုင်နဲ့ထွက်လာခဲ့တယ်။လေရင်ကြီးကထိုနေ့မှနေလို့နေရလို့အာနာထင်မိတယ်။ဒီနေ့မှလေရင်ရလေနှိမ့်လိုက်တာကွာ။တယောက်ချင်နေပါပြီဆိုမှ။ငါမိမနဲ့ငါသားလေးကိုတွေ့ချင်လာပြီ။အာနာပြတင်းပေါက်ဝါကြီးကပြုံးနေမိတော့လေလေရင်ကိုတော့စိတ်တိုင်းမကြပါဘူး။မြန်မာပြေရှိ ရှန်ကုန်လေးစိတ်ကိုခြေချလိုက်မိရနဲ့သူ့ရဲ့နှလုံးသားတွေဟာသူ့မိသားစုလေးရှိရာရှက်ဝန်းကိုအပြေးသွားလိုက်ခြင်းနဲ့ဆရာကျွန်တော်ဒီမှာလက်ပြကအော်လိုက်တဲ့ဟိမေရှိရာသူလျှောက်လာခဲ့တယ်ဟိမေငါအတွက်လေလက်မဲ့ဖြတ်ပေးပြီလားဟုတ်ဖြတ်ပေးပါပြီဆရာပြောတဲ့အတိုင်းဒီနေ့နေခင်လက်မဲ့ပါပဲအေးကောင်းနေကွာငါမမြတ်သွားချင်လာပြီမေကတော့ကောင်းမမြတ်မောင်းလာခဲ့ မေမေသူရှိရနေအောင်သိရလေဆရာအိမ်မပြောင်းတော့ဘူးလားနားပါဘူးလားမနာတော့ပါဘူးကွာငါသားလေးကိုတွေ့ချင်ပြီကွာဆရာသားလည်းကြီးလာတယ်ဆရာနဲ့တူလေပဲဟုတ်ပါပြီကွာဆရာဟိမေပြောကိုသဘောကျစွာရှိပြီးအိတ်ကထဲမှာသားလေးနဲ့တဆင်ရဲ့ပုံလေးအားသူထုတ်ကြည့်မိတယ်တဆင်ကိုပြန်လာပြီမင်းနဲ့သားလေးကိုကိုပြန်ခေါ်မေး ကိုရမိသားစုလေးအတူတူပျော့ပျော့ရွှင်ရွှင်နေကြမယ်။မင်းကိုခွလွန်တဲ့အထိတောင်းပန်မယ်။ဘာပဲလုပ်ရလုပ်ရကိုအားလုံးလုပ်ပေးမယ်။အာနာစိတ်ကူးနဲ့ရင်ချီနူးနေမိတယ်။တဆင်နဲ့သူ့သားလေးအတွက်လက်ဆောင်ဖြင့်ပြုံးလွင့်မှာအိမ်ဝယ်ထားရဟိမေအားမှားထားတယ်။အိမ်လေးကချန်အတော်ကျဲပြီးသားလေးလွလွတ်လပ်ကစားနိုင်အောင်စီစဉ်ထားတယ်။အာနာရဲ့အတွေးစိတ်ကူးတွေကအလွန်ကိုပင် လာပါနေခဲ့တယ်။သို့တော့အရှာရာကသူမျော်လင့်ထားသလိုဖြစ်မလာခဲ့ပေ။အာနာပင်တရားကိုခြေချမိရနဲ့သူကသစင်နဲ့သားလေးရှိရာကိုအပြေသွားလိုက်ခြင်းနဲ့ဟိမိရလဲကွာအခုထိမရောက်သေးဘူး။ငါတွေ့ချင်နေပါပြီဆိုမှ။အာနာလေရင်ကွေးမှာအချိန်တော်ကြာစောင့်နေမိတယ်။သူစင်ဟိမိရဲ့ကားကိုသူ့မြင်လိုက်တယ်။ဟိမိကားပေါ်မှာဆင်းလာတာကိုမြင်တာနဲ့ မေးရလေကြာလိုက်တာငါဒီမှာစောင့်နေရကြာပြီတောင်းမဲ့ပါရဲ့ဆရာရဲ့ကျွန်တော်လည်းမျက်မျက်မောင်းလာတာလမ်းမှာကြာနေရဆရာရဲ့အေးပါကွာစကားကလည်းများသေးတယ်ဒါလေးစီမျက်မျက်မောင်းဆရာနဲ့နေစောင့်နေပြီတွားမလို့လားနေစောင့်တော့မတွားရတော့ဘူးလားမောင်းဆရာရှိရတာမောင်းဆက်ပါကွာဟိမင်ကောင်းကုတ်ခါတစင်တို့ရှိရာကိုထွက်လာခဲ့တယ်တစင်ဒါလေးနဲ့တူမုတ်ထွက်စားရဲ့ထွက်လာခဲ့တယ်ဒါလေး ပါစားချင်လေငင်းချန်နှက်ခမ်းလေးရထော့ကစဉ်းစားနေတယ်မမေတာတာအနီတီယာတောက်တာတောက်ချင်တာမနက်ကအနီတီယာတောက်တာဟုတ်လားတာဟုတ်မနက်ကမမတီတာဘာတောက်လို့များပါလဲတာလေမနက်ကအနီတီယာတောက်တာဘာအယောင်လဲအမဲယောင်လေးမမေရဲ့အမဲယောင်ဟုတ်လားဟုတ်တစင်အတော်ကြာစဉ်းစားလိုက်ရတယ် ကော်ဖီလားတာမသိဘူးတာအဲ့ဒါပဲတောက်ချင်တာမရပါဘူးတာရဲ့
เอ้าขาเลยปีโอเชนโดเนเอลีเบตเต้าบาลาไม่มีอดีตพ่อเอลีได้ไหมลิไม่ยากว่าอูแต่เอ้าเบตเต้าเชนามาสูเนี่ยเจ้านักการเลี้ยงสุกาทูนิยามาและไปกันเชนี่เลยเสียหูมาเสียตาลีลีอันนี้ยังไม่พูดทารีเฮ้ยเมียเปล่าเลยเป้าอาอาณาจีไลมีเลยเข้าไปตุยตาลีอาอพยมาตุเนปูเวตุเวเฮ้ยเมียงาตัวอะไรอูเมียเสีย แต่เสียเสียคู่เชิงตัวด้วยเสียเล็กแค่มาไม่好不好大呗แต่เสียเอาเล็กแค่มาไม่好大เสียเสียตาลีเนี่ยเอเชียนี่อย่างลบไปมาแต่เสียน่ะก็ติดในรถเทนเอเสียคือเลี้ยดาเปียวีแต่เป็นชาลัยมีเลยเสียเปียจ้าลมละนี่มาองกว่างาตาลีเปียเนี่ยเชิงมาเปียจ้าลาบ่好 อาณาตาลียากาแมเนมาจีนีมีเลยตาลีเย่เพเพลีตาเนตูตูนี่เจนไรดาตาบีเม่เพเพียวขนาดเบสเอามาเพเพตาลีรูเน่ตูตูเนียบุแต่เสียงเพเพต้องแม่มาวะเพเพียวจอยารูมาวะตาเย่อาณาตัญญาโลเอมิยาบีแต่เสียงเนตาลีเย่ปงเย่ตัวก็ตัวเย่เนลูเน่มาเทียนเจนีเย่แต่เสียงตาลียาเตย์เอแค่เนลูเวลาเกเรไม่มี ตาลีเอ็กคอเดนซ์แต่เสียงเล็กจีมีเลยตาลีอาตูมาเอ็ปิโอเรมาอาณาเอ็ดเดปองกายกาแต่ประตูเลยประตูมาไม่好吧ตาเอ็ดแต่เสียงเล่นหนาเลยกาตาลีอาเล่นไรเลยไม่มีพี่โอลีตาลีเอ็ดเชนบีลาไม่เชนดีบ้างไม่มีตาตุเงี้ยเชนียาพี่โอเร่ปะพี่โอจ้าลูเล่ตาเอ็ดตูรูเปเปียจ้าอูลาจูบีตาเอ็ปเปเปีย พาลูลามจูราเร่เฮ้แต่เสมาอพยพมาชีเกบีตูมาตาลียาจีกาตาเอ๋ตาบีเปียอเวจีมาเลวเลวในยาลูวากเวเปียเปียพยาลามาลาเมมีแต่เสอตัวจ้าได้เสตัวเกเรตูมายีตัวพยามาอุมาเตจีลาวาเอจายาวตาเอ๋ตาลีเปียมาแต่เสวเอไลเจตูตัวตูมาเอมาพยาเกบีตาลีอาตูมาตนาเอ พ่อเกมยี่ตาชาเสจเนตัวตัวตัวมาเชลูแทบไม่เพี้ยเสจเนาะบีแต่เสียงอารมณ์ตัวเองตาลีอามูจูปูเกเรขณะเล่ามากายทารีอาณาแต่เสียงทวดตัวเราสองนี้เกเรตาไม่เมื่อจูเมนอลาวาโอไม่เมื่อตาลีเชลัยตาแต่เสียงตาลีกูมูจูปูพี่ยอดทวดลาเกเรแต่เสียงทวดลาเนี่ยอาณาตาลีสิวพี่ลาเกเร ตาลีอาณาเอ็กคอเดนซ์เนี่ยจะลีเล่จีลาเรอาณาตาลียาพลายเจตุเบียนลงตากาหนุ่ยทเวเจมิตาเดียอาแค่ซาไลยาไปเรตาเนี่ยไม่เป็นลูกคนเลยไม่เนี่ยจ้ะอู้ว่าประตูเลยอาณาตาลียาจงเวจีเนี่ยมีเรตุเบียนตาลีกาต้องเนี่ยต้องจอเนบีพี่เจอู้อู้อ๋อเออู้ว่าประตูเลยลูก อู้ว่าตาเอ๋ตาเอ๋พี่พี่ไล่เฮ้อาณาเอ็งสวนเนี่ยตาลียาจีเนี่ยมีเดต้าอู้ตีลูละไม่ได้เนี่ยเด็กผมเนี่ยมาตาลีเอ็งสก้าเป็นมาส่งเด็กเป็นสยามมาเช้ามาเกเรตาลีไม่เนี่ยจ้ะลาลีเทวีไหมตาลียาตัวพี่งาเล็บยาวีอู้อู้ตาตัวเราไหมเนาะตัวเดลีมีอะไรที่สิ่งกา เล็บยาตัวเอตาลีอาตูเปลี่ยนไปอยู่เล็บยากาโนสไลเดเสียจะโนเปิ้ลมาอย่างไรแต่เส้นสิโอเคปะแต่เส้นสิอานารูทว่าลาเกเรแต่เส้นตัวตัวเองเอ๋อหนีมาละจูซูมาละเป็นยังตียาไอ้เชกันยองชิมาอานารูกาลีกาเชตันตัวเกเรตุรุกายไลตานีเมคเลียเดียวเชกันยองเนี่ยมาทว่าลาเกเร พาลูกไปเลยสิแต่เสียเสียงาแต่เสียงเนี่ยด้วยเช่นเนี่ยขณะนี้สมาชิกตัวขอบีบามีเชกันยองเนี่ยอุปยุ่นตัวเองก็มาลีเพียงลากูอาณาสั่งเนี่ยมีเดตัวต่อแต่เสียงอาลาส่งพิมพ์หนุ่ยเนี่ยทว่าลาเกเรตัวต่อตัวมาเอพิมพ์หนุ่ยก็อาณาอุ้มเนี่ยเนี่ยค่ะโชคดีเอพียงเลยตัวเกเรแต่เสียงเสียงพาลาลูกตาลีกูลีแต่เสียงเนี่ยตาลีอู
Piala kora bagua. Piala kebano. Babiote. Piala kora. Hola. She looked more tapio. Next at Chen de Lula. Mahopao the singe. Go mina dalu. Piala kora bagua. Gromida suli. Pepo shishu nipu. Go piala kora ba. The say, Maye mia, sija la gede. A maye riga. When a lu jai, maye mia, mahotalu. When thy we jajele mahobi. Shenema naiwi. Jado maye mia bin pity. Akuro, Jamalu, pitiza money. Midasu what, titan jimmy bo. Josamao. The say, go down my money. The say, jine out, go balubi yamli. They likely? Eh? Shantila. Tomorrow, she yanet de gayara. Jamai shenea a pumirio, shim yegabula. Jamai naja murio, shim yegabula. She a lojanave tiet to cookang tamali. Josamao. Jamaha damo machine at mayma balu. Go down my mire to say. Down my mire, pioyone. Jane mellow, shintela. Go palu biamli. Trotwa. Jamane tali she. She tapio, pomola bane. Mayao to say. Go down my look now. She better look be meso. Go a darling and meal, la corale. Blue loop your tota pinna, Molly. She gives up, Ellie, the bobby. Me, a sham young lady, does it? Jamani yama, she wakens archibo. Anna, Tony yama, twakede. Let your light jim mahotalo, a shong be jelly mahobe. Does it? Go let me show. Nanny, ma, jellame. Darling and meal, go see young, jack homie. Anna, nanny sound. Mujo looting our sound near me. See, Shangon Pian de Ula. Not on it, not be mamma by, my bion. Hokey, Marcia. The say, Dalia, Joey, Apia, Shagan, you ma, Twella, Gaddy. Da. Oo, now nearly, lagay me, no? Ho. Anna, Dalia, Chocolane, what will you only be like? Oo, Pia? Huma, Mimi Lani be, Babia Yarome. Anna. Dali len yu nyo bia yao ji lai de, da se ya tu ne dali a su su ye ye ji ga xiao na li. Uu. Eh? Mimi su rom la man di u. Dali ya a na a nena nge li ne mo ji ga jo li. Da a jau lu la. Da a ma jau ba u, uu su ma su lu ba. A na dali jau da ni re ma be teka teka jau ni mi li. Si ba la lu bia na li. Gu da si gu la la li. She da lo shi a tenable. The say at me a anna kaha shiga, and now carry pure like da. Mammy. Go babu to ra, dore mela. The say, and tintin jaka, dali le a swega, tray a tin like de che, dali a anna ye le a swega. Oo, da chitty. Alo suga, dali a anna a palite. Palaway, a ne we basi, 3 hours the car pure mebe. Anna, the senior dali, chopping a chiga, nay, mia, sija nagere. Do chowde, the same, tua lemakama, do de chowde. Shakulu, cansa chem yoga, do buama, to the carbe, cansa bure, cansa chepin piete. The senior sulai, anna e shongao lagere. Do do, anna yo, hey me yo, do maru matrizi. Hey, naku bet ali. Shonga gama liga, do maru a. To do sasan chini de. Tomorrow bonsanga, bin sent haji machi, payo piene, the gay gobe, tia solone. Tomorrow are, attain de lo chini aja, sulai, two minkali are, baye lady. Nipa lo dali. Napa lo desra, ninti marble. Ningeria, maro, my young thing on it. Napa to let nintila. Matu. Ni honey, papipi, maro lo do ye koya mabi. Majava, long jong ye shall labi, tomaru a, swear to dwazae. E, no tabo. Mampia la man ninu, a lopio kaime. Sulai, jong waga, the kene tu, ari gomini shima, twella gede. Take, nima basa shidila. A lo ne bi ha. Suye, balo shimali. Kate male gomi. A guale, piemla du. Peri toni lemetu ha. Quai me ha. Sulai, senye swa shi yo mide. Tomorrow, a shanku, luendi bim hola. Anna, the sinu e shima, meta shani mide. Meta shani tima, the nice or jani be pity. Mimi, ua, jai yasang mide.
Ayo mimi ya, palo biya malay tayeh. Tu sena silo, tu ya niya siapa sih? Ana tersen siyo phone salaite. Hello, betul malay sih. Tersen ya phone kau itu ma, ana memandi sih. Tersen, phone macam ni o? Macam mana macam? Kau macam apa o? Kau tanya lo di mana sih ni mana? Siapa sih yang naik lo sih dah sih ni bo? Ayo mumi aga tayeh suan suan lagi deh. Maya mana pun suan lagi deh. Ana mui deh ma. Acheng dua jang sao ni ke de. Tu se, da se nu khan li ha, mi bwit na ke de. Da se nu khan ma, mi li yao a, mi ya da jang, a na ye miya wo miya, li let na ke de. A na, tu mi yang li a, xia chi ni mi de. Mi bwit ta yo ma da ba, mi di lo xa mu ma ma dui ya ji. A na, ka ngai se cha ka xia ni mi de. Si ya, bian cha ya a. Bian ji mi ha mi bian. Hei me ana a palo ma sama piyoro be tu le shenye mi de. Drukha khen chen, kuha ku khen li, a chan tu ba swa pa thay a u. Ti da ka thi kain be tu a le pae we chi ni de. Piano, mene cha ma ta se a la ge de. Me le ni a la. Me yong le sa pi ye ni bo, tu a ro ku na se la ma ma ho pu. Ana, wan ta toa ka ka re wen bi piyan toa ke de. Mena kien niyang jiya pya cha la gede, du do ayo mata nai gebe. Siya, kuri ishan pu ni de, jano siya mi kolai me no? Mako ne, ta li si dwa me. Siya di lao pya ni ra, ma dwa ba ni la bia. Siya ne, nga dwa nai ne. Elu su ka awi miya le ni de a na cha, hei me se ni ya bia ne. Siya ye, si li ro tao lai ba, siya ni me gao lu ma pya pu li. Nga miu xa yi lu piyo ni e li. Ok. Hei mi a, ana o ka piyo lai di. Ka toa to. Ho. Ana da se nu si twa la ge di. Da se ya, mani ya ni ma dube, shani bubi la ni di. Tu yang dwa re ka, tu a piyo nga jo su ni di. La ba bi, jama ye miu ta. Lu re le, miya yi xiao ni di. Ana tu san swa chi ni mi di. Da se, da ba lo da li. Kwaanshin mo li, jama ru gwen ni ya tong ni jobi ma ho la, di ya wien ma kwaanshin ya di lu li. Kwaanshin ma bhi na yu. Ana sa ka gu kapya pya pya lai di. Da su shin ya kwaanshin ma bhi na yu bo li, ho di. Da su taong me. He? Jama ru du thao bhi taong me. Ana tu ye ma na miya a, shai chu lai di lu khen sa lai ya li. Tu bwa ma, patu gu ma, Duma tau khe bu bi. Mi lune bi no? Lune ti kwa shen bi twa twa lai do po shen ni a bi. Ana le di a ten ten so ka shen ni mi de. Tu se ta li a tu si pi la ra jau le ma cho le twa re. Mi mi? Ta li? Ana ta li a tu bi e le lai se. Ma ti ne? Jama tau ti siam lo. Mi? Ba pi le? Ta se piong bi ana a ji ni ke de. Toto to pion ni ya matan shi ne lang pion miya bian pia de. Ana du tao lai li de. Tu ma na miya a long gu ka wa cha ka ta sen shi ma du tao ke de. Lu ri ya le tu a ji ga di du pio cha de. Pio cha ba se. Ana li liu shu tao lai de. Tu da li a. Tu ma na te po bi chit do cha pia de. Ana nye yi miya si cha la ke de. Tu bwa ma di lu da ka ma. Masyau neke bube. Mea na suwe tu ga amyere na ghe tu pshete. Aku asyau ga tuwe dwe bata maa song pshepare. Tase ngaro lala papa pshau ga tuwa chini lide. Aing nao tu nao gabi pshau lai ta ga. Aku ro shen pshau re dambu mshire pshita sa ma tiyao ye shima. Shen du tau ya bi mahao la. Ana kao nye ka nyeyi miya ne pshau nide. Me chi ne bi la. Ana tu ni ya ma twa la ke de. Lu miya shi ma me ma diya wa du tao tao me sha le me lu tu ma dwe ke bu bi. Tu to tu zi niya ba e. Tu ta li ne tu tu ni ya ro me ma ho la. Ta li yi pipi a shong bi lai bi. Ta mi mi nai ma re gwa. Pipi ta li dwe pipi ye ma na ri te ka ri. A lo su lo nai ma re gwa. Pipi ru jo ya ro me ta li yi. Mimimi ya jine bide.
Anna, nye rene, jena swap yong ni mire. Tu ta li ne tu tu, tatalo, niyaro me tenebo. Tu to, achu to, shari ga, ten tara ne, lue ten lo ne. Dao, tu, me ne gede. Shane, the sene talia, no saye, bendiago, twala gede. Shane, ne, me jacan chema, jente nagangu, si bai lungam ya, si man kangwe na ye, jinaro ten twaro ma pete. The se. Mew, a yan chicken body. May marine go better cabre. A puree. Dabby me, mew, me like dear chia sabby. A chisura can't sa me get it. A dread, Jesu demire the say. She name a saga damia a so. She name ya jala gayari. Do a dread door a chisura. Sa me a so machi. Mabine sayali. The same pione ye. Do jinet ye get it. Anna, manet soy taga. She chewy and with Samya are, they tap in sinide. Sia, pet on lule. Dali silly. Sia, eh? And she knew ya, dilum hobau. Jiba on, Nasia, dine, moba yoni by wetalu balasia. Sia, shea, dilu a young nuri, mwebau. Tasia, moba yon, tide qua. Oh. Salomita sule, a same pitwara, to know when am I ya? Eh. Dabi me, the sea ngao, they machi de wuga. Sia ye, pia chong lai bobia. Do jae, sipi, dwamaba. Nyoli yala babi ha. Anna, my name are ten boni, mimi boye go jiga, jinne swap yon lady. Hey me, dini, me lai bosia maluro. Papi lulesia. Narubitasu, digine pima, twale jamali. Since a jia nene, chinu nebigua. Hobabi sia ye. Eva gua, gangao mama. Anna, gato shubi, twilay and pianese, sula sima, foe la gede. Hello, maula, mamba male. Me palo fully. Me nanga, paman better dolly. Ma, paintia mam hola. Sule, paintia mavi. Sula. Maroke sorry, a cono pizabi. Mammy dasu nanga, piani roma. Babiore, mammy dasu, hola. E, howdy. Nami dasu ne, bidasu pali, disautoma. Maru awima, mini lai baro. Pa, mayau. Ma. Mao sua, a yet chitali. Ma, mole su, chitem, hovula. E. A shiaro chitti. Dabi me, may a say deco, diarechi. Namu, boyone. Mahovuma. Ma, lay pioni amela. Su, say so laimano. Ma, mayau. Ma, su, be chiami. Shunila. Say so in it, delight. Nabore, tapio, wimlavane. Suaro, mateuma. Tis indi, who come out the same at the yama. Anna, foncha lady. Do a dread, dinare, menelima, jetty machilo, do a metame, nigger lady. Do do a mamete, the dimita midariga, najinsia, metiari, piccade. Anna, the sinet, dalisio, twella gade. Do do, miare, mingwea. Do shengu, pulan se gede. Shane at the singer, shimoga, saka pioni jari. Anna, let the tintin soka, let shall say, jala yae sakaga. Shake you side wabo, darling at jamaga, lojo normally. Below? Piampio pound, does it? Oh, une, sunny ne jaye, shangong leg daro mali. The singer, a cool lekan like dala. How deli? Papilo, to know, Jaro, Machuianali. At you go, Shane Soyo, Mabul Villa. Da, do the aquilo, Jamartine. Be your Jama, now dam yajo, Shaye. Emma, the same pioin pita, Babby. Anna, pioni, midi. The same, do dread, peroma, Tamanguyaro Bulu, do some piata like day. The same, da so, to know, no sabai. Genaro, Gamago in Pianso Jau, Mama. Ho, Shane, a simpy basilu, Jama suit out bivari. Shane, Tuniama, Twella, Gede. A bawama, Shani, are now duyeka. A goo, looks like Kerry, no? Eva, me like you sight. Shane, Anna, Peppy, nay, dammy lady. Balaube, a simpy movie, shinny basi, Duruha, Nigurim, hola. No, Johnny, me, Dorolly. Anna, she name, lean, kitty. Me, the two, mamma, deep, me, do ye name,
Shein a tamatwe ya ro bu lo tu tin ni mi ye. Nyi le ye lut sat de kwa. Ya ya a sin pi ba si. A na ta sin ne ta le yo kho bi pan chan wo maung la ke de. Ta le phephe lo bi ye ni le sa sa cha me no. Ta le ba chai le. Ta mi be ya lwe a lo chai de. Ta le ya ta sin pa maw ma thai bi pyou ni de. Ta sin စနေနေ့ကျရင်ရန်ကုန်တခေပြန်ကြမယ်နော်ပြီးတော့တဆင်းနဲ့တားလေးအတွက်ကိုအိမ်ဝယ်ထားတယ်။တဆင်းကသူ့အားအင်တလုံးနဲ့တာပြောနေရကြောင်းအာနာဆက်ပြောရင်တွတ်ဆုတ်သွားတယ်။ရှားပါရဲ့တဆင်းအားအခုနေတော့မပြောချင်နဲ့ရတယ်။နောက်ကျရင်ကိုရူကအမြဲတူနေရတော့မှလေ။အာနာအတွေးတွေနဲ့ပြုံးနေမိတယ်။တနေ့လုံးတားလေးနဲ့တူသူ့ပြောခဲ့တယ်။သူကတားလေးအား လက်မမချတချိန်လုံးချီထားသဖြင့်တဆင်ကဦးမေအာနာတောက်ကိုချထားလိုက်ပါတချိန်လုံးချီထားတာမညာဘူးလားညောင်းဆရာတာတဆင်ရဲ့ကိုသားပဲဟာအခုချိန်ချီထားမှာပေါ့နောက်ကျရင်မချီရတော့ဘူးလေတဆင်ကပြုံးပြီးအာနာတို့မိသားစုလေးအတွက်ထိုနေ့လေးဟာအပျော်ရွှင်ဆုံးနေ့တသက်မမေးနိုင်တဲ့နေ့လေးတစ်ခုဖြစ်ခဲ့တယ်ထိုနေ့ညနေစောင်းကအာနာအတွက်ပုံမူလှပခဲ့တယ် စူလိုက်အာနာတို့မိသားစုလေးအားကားထဲမှနေပြီးတဆင်နဲ့အတူကြည့်နေမိတယ်။တခင်မောင်မအရှမ်းပြောင်းလဲသွားရင်ကြည်စမ်းမအောင်ပျော်နေလိုက်တာများ။အေးလီဟာအဲ့ကောင်မအကိုကချစ်သွားတာမတန်လိုက်တာဟာ။တာလီယာတန်းပေါ်မှာထိုင်နေစဉ်မိမိတားရီစားရင်။အော်မိမိတော့ဝယ်ပေးမယ်နော်ခဏလေး။အဲ့လိုဆိုကတဆင်သွားဖို့ကြံနေစဉ်။တဆင်ကိုသွားလိုက်မယ်။တာလီနဲ့ပဲနေခဲ့လိုက်။ အာနာတဖက်ကားလဲရှိစတိုးဆိုင်လေးကိုထွက်ခဲ့တယ်။ထိုအရာကိုစူလိုက်နိုးကကားထဲမှာကြည့်နေခဲ့တယ်။ထိုစဉ်တဆင်ကခလေးကိုချီကကားလမ်းဖြတ်ကူး၍အာနာရှိယာစတိုးဆိုင်ကိုတွားရန်ထလာခဲ့တယ်။တခင်အချိန်ကောင်းလေးပဲ။ဒရမာတစ်ခုနင်းကြည့်ချင်လား။မဲပြုံးပြုံးပြီးပြောနေတဲ့စုအားတခင်ထိတ်လန့်စွာကြည့်ပြီးပြောလိုက်တယ်။စူလိုင်ကကားကိုအရှိန်ပြင်းပြင်းဖြင့်မောင်းလာခဲ့တယ်။တဆင်က ตาลีโอจีบีแลนเผ็ดกูเยแลนหนีเกเรสุบ่าลุกตาเลยชูหนีล่ะเออะกုံมาเนี่ยตุ๊กคลีโอเต้ซิจินเนี่ยชูหนีล่ะไม่ลุกเนี่ยเลยสุไลอ่ะกาอะเฉิงเนเนมาไม่ช่อไปม้องล่ะเกเรกาตะซีอ่ะอะเฉิงเปียนๆเนี่ยตาลีเนี่ยตะเซ็นชื่ออ่ะม้องล่ะเกเรเจียนลองซัวอะตันอีถั่วปอล่ะไปลูเดียวกากาไต้ขะยาเนี่ยอะเฉิงเพอะเวกูล้วนถั่วตวาเกเร สุไลจ้องอาสวาเนี่ยโทเมียนกวินอาจี้เนมิเดอภิเพ็ดตุยอาเมียนสั่นล้นละเดสุไลไต่ไล่ตีมากะลีเนี่ยตะเซมะหุบเปอานาผิดไปเดตะเซนโทเมียนกวินอาตาลีเมียนเซยันตาลีเมญนาอาละเนกแว่ท้าไล่เดโตตอโทเมียนกวินกาตูม้าရှင်တွင်กบาเป็ดสีเกเดต้วยเมียอานาเยมูผ่าจองอิงจีลีอาพ่งล้วนกาชิ้นชิ้นนีตวาสีเกเด อานาเยละแท้มาตาลีด้วยเวลาได้ชีปูลีก็เลยล้วนถั่วตวาเกเรตะเซนอานาชิยาโกช่องลาเกเรตาลีอาเบน่ามาลูรีก็โทเมียนกวินอามัจจิเมียนเซโลล้วยอเวตะเนียโกขอตวาจาเรอู้ตะเซนเยนักคันลีมาตုံยีซวาอตันนีถั่วบ่อลาเกเรโทนาตูมาเต้แทนซวางูจ้วยหนีมิเรตะเซนมงูย่องลีกว่า မကူနဲ့တာလီနဲ့တဆင်ကိုမခွဲကျင်သေးဘူးမငူပါနဲ့ကိုမင်းနဲ့တာလီကိုကာဖွဲ့ပေးနိုင်ခဲ့ပြီနော်တဆင်နာနာသွားသေးလားတာလီရောဖေးခင်ရဲ့လားဥခဏလေးစီယုံကခေါ်ပေးကြပါကျမရောက်ကြအတွက်ကူညီပေးကြပါရှင်တဆင်အယူကြောင့်လို့အောင်းငုံနေခဲ့တယ်အာနာလည်းမျက်ရည်များစေးကြလာခဲ့တယ်သူမသေးချင်သေးပေသူ့တာလီနဲ့တဆင်နဲ့တူပျော်ချင်သေးတယ် တာလီအာသူချစ်ချင်သေးတယ်ကံကြမ္မာကသူတို့မိသားစုလေးအားမျက်နှာသာမပေးခဲ့ပေတဆင်ကိုမိကိုအယမ်းချစ်တယ်ကိုမိကိုအယမ်းချစ်တယ်အာနာအိတ်ကထဲမှာလက်စုပ်လေးအားထုတ်လိုက်တယ်သို့တော်သူ့လက်များကတုံ့ရီနေခဲ့တယ်အာနာပစက်မှလည်းသွေးတွေရအဆက်မပြတ်အန်ထွက်လာခဲ့တယ်မိမိအတွက်ကိုဝေထားတာ အာနာစကားကိုအားယူစွာပြောနေရကြောင့်စကားတွေကလွယ်ကူစွာမထွက်လာခဲ့ပေ။အာနာတဆင်းရဲ့
เล็ดตะจวยลีมาเล็ดสูรีอาสุดไปยังเล็ดแล้วไล่เดอาณาเล็ดมีอาการเล็ดสูรีไม่สุขเข้ามาเป็นเชื่อแต่บีอาแต่เมื่อตัวเกลียบีพี่เจอู้ท้าวพี่เราตายเนี่ยไม่ค่อยเจนเดียวสู้ท้าวแต่เส้นเต้นแทนสว่างองูเลยอู้คนละไล่ปีเลยที่เราไม่ตีหันเหรออู้ท้าวเสียงการเนี่ยเชื่อการแต่งงานสุญญ์สว่างทั่วโลกเลย สุไลเนตเขียนอาเชียริมาเพื่อสิตวันลีต่อจากเชียการิยาอตงเวเบเมสิ่งของการยาลาเจมาอาณาฮาอัตเตเมนิเกบิพิเตสุไลกาเซตซาเซโยมาเซกูตามุเคนเกียบีตะเคียงการอมุยเซตงเซมูเนทาวจาเกเรแต่เซเนตาลียาอาณาเยโอกูมูบียาลีชิมาเชนิเมเยไม่เมเปเปียเปล่ามาลาไม่เม แต่สิมีที่อภิมามาช่วยเขาไปในยิมยาตาซีจ่าลาเกเรทุสิเลนูเอริกาได้แค่ลาเกเรตุรุมันมียาเลเชงเวลีเดคัวตุมารุอาพุยแพทาเรโอเคมาบริจาคยาเช่ส่งที่นาทางเปโลเจสุเตมาเรนายาติมาเลอากุลโลมิโอเซเวนซาบุยาสแลงกาวนีโกเจนเซปิมาโมโลซอมโยอาบีนาเซมาโลพิจารณ์เนอาลงโกนอสเซเคบาร์เรนายาติมาเจเนส่งที่จามิโน